Hello, nay đi chơi nào chơi à? Ô chơi chơi. Ok, khi nào xong nữa? Ô yeah chơi. แล้วเราถามท่านอะไรบ้างที่จะไปบ้านมาแชร์ท่านอะไรฮะเนาะไปในแชร์ท่านแล้วเราถามท่านอะไรบ้างโอ้จะไปบ้านแล้วมาไฟแชร์ไปทางไหนเนาะโอเคเฮ้ยอะไรได้ดาวน์ทาร์มาตาไวไฟอ่ะจะแชร์อัปเดตลงทาร์ไรแล้วก็คืออ่ะทีนี้เต็มเลยทีเดียวเข้าใจกันหมดจะช่วยไปทางไหนกันมาโอ้จะช่วยรู้อย่างมาแล้ว retail banking system ใครตัวคนเดียวที่ได้กันแล้วก็คือว่าทีเดียวมาจะแชร์ testing ไปของฉันเลยเราจะมีเลคเชอร์นั้นได้สักหนึ่งไหมให้คุณรอมันนี่ก็เดี๋ยวจะฟลูดไดอะกราฟไม่มีดีละโอ้ไม่มีไม่มีเดี๋ยวเนาะเจ้าดีเซมเบอร์สวยเนี่ยมาเนาะคงสวยนี่ไม่รู้สิเอซาซอนเนี่ยบาเลยยอดอนเยยอดอนเยโอเคเนาะนักคู่สิเอเรามาทําเนาะเออปงนี้นี่ก็ตัวดีตัวสวยเลยเซมเบอร์ปงพอมามูตีพี่แล้วดีตะโบว่าบ่ปงแม้กว่าตัวได้แต่แม้ตะโบเตียดูเว้ยลอจิกก็ดูเว้ยเนาะสวยเลยปงซังก็ดูเว้ยเออซาซอนเนี่ยสวยเลยสมมุติเช่นดิเจอมาลีดาวน์นี่ป่ะอันใหญ่ไปหลายญาติเช่นเนาะอันเดียร์เลยลีดาวน์โปรเซสก็เลยลีดาวน์ดีเดอร์สโตร์ก็เลยลีดาวน์เออแล้วไปเมย์ยอร์ดอนส่วนลูกเช่นอันเดียร์รู้เนาะดีเดอร์สโตร์รู้ว่าเจอดีลีดาวน์ตรงนี้นะส่วนเลยแล้วไปเมย์โปรเซสจะรอวายนี่นะส่วนเลยส่วนทูสเดียร์เลยตัวตารู้ยอร์ดอนส่วนส่วนซาฟอนส่วนส่วนทุกทุกเว้ยอะไรโอ้ใจจะดีซิมบอลส่วนลูกอย่างเลยทูสเดียร์เลยสปูดไปเลยเราอันเดียร์บาร์เร่โปรเซสบาร์เร่ดีเดอร์สโตร์บาร์เร่ดีเดอร์ฟลูรีบนอกหลับบาร์เร่เราต้องรู้เรื่องมาทำเรารู้เรื่องอ่ะเอาเนี่ยพยายามจะไปเนาะที่เราส่งมาเนี่ยวัดเทมาจะเชื่อมไปทางไหนสิรู้เรื่องแบบมาทำอยู่ไหมเราอันเดียร์เนี่ยพี่ก็ไปหลับดีเนี่ยนะที่ process ถูกต้องไหมเนาะอันเดียร์นี่ process ถูกต้องไหม process เรียนนี่พี่รอที่อันเดียร์เนี่ยฮะที่พยายามเรียนอ่ะอันเดียร์เนาะอันเดียร์นี่พี่รอเสียงเรียน process เนาะ process ก็นี่พี่รอที่อันเดียร์นับคู่สิวทักทายลุยอะไร process ก็เลย process เช่นยันทักทายลุยอะไรโอเคเนาะ process ทักคู่อันนี้ process ทักคู่ทักทายลุยอะไรเอพี่ process ก็นี่พี่รอเจอรู้ details ทักคู่ทักทายลุยอะไรเนาะ details ทักคู่อะไร process ก็เปลี่ยนไปลุยอะไรเราโปรเซสกันนี่แหละอันเดียร์เอาคู่ปีลุยอะไรเดี๋ยวสตัวนี่ฮะล่ะดีโปรเซสคู่ปีลุยอะไรโปรเซสกันนี่เดี๋ยวอันเดียร์เอาคู่เปลี่ยนปีลุยอะไรเอ็นอะไรกูว่าดีเดี๋ยวสตัวทุกคู่เนาะเดี๋ยวสตัวทุกคู่อันนี้เดี๋ยวโปรเซสคู่
ปีรู้ยาปีรู้ยาสอบ process การนี้ด้วยตัวที่เวลาฮัลโหลที่ database หมดแล้วขอรารู้ไปหมดแล้วขอรารู้ที่เดี๋ยวจะมู process การนี้ด้วย database ตัวนั้นรู้ยาเลยแล้วทุกคนไอ้ process การเวลาพาลูกรู้ยาที่เลสเรนเชอร์รู้ที่ database ตัวแล้วปีรู้เป็นรู้เลยยาเนาะฮัลโหลที่เรารู้เลยยาสุดท้ายเรียที่เชื่อมมาในหาแล้วมาอะไรอะพาเลสเรน entity ชื่อเงินผมยาได้ยังทัวเอาเนาะแล้ว data flow diagram ก็มาทำมาก็ entity นี่พี่ก็มา process ผมยาแล้วตัวเนาะ process การนี่พี่ก็มาฮัลโหล entity ตัวเมื่อไรมา process จะคูดเราได้รูปยาทำแล้วนอกรู้ก็ที่ entity เนี่ย data ตัวอะไรได้ยังไม่รู้ยังแล้วเพราะฉะนั้นก็ process power มาสุดเลยได้ยังไงเออแล้วเวลา data store นี่มี entity ได้ปีรู้ไม่เอา process โอ้ data store ชิ้นนี้เลยรู้มีฮัลโหลว่าพี่ก็ได้ยังรู้ไม่เอาเนาะไอ้รู้มีเชื่อมาทำสุดอ่ะคุณจะเชื่อ read banking system นะพัฒนาฮัลโหลที่เจ้าหนี้สมัยจริงเนาะไม่ใช่ไหมสุดอ่ะแล้วก็ที่ banking เนี่ยพัฒนาลูกใช่ไหมมาฮัลโหล requirements ที่เข้าตรงอ่ะที่เชื่อบริษัทอะไรเนี่ยเนาะที่นั่งมาวันเนาะ annotation สุดอะไรฮัลโหลพิชาร์ไลน์ไลฟ์สวยเนาะที่เราโฟลว์ได้ก็เราที่เชื่อดูคนไลฟ์สวยไหมจะอยู่ไหมคุณท่านไลน์เนาะจะเศร้าหนึ่งไหมล่ะจะอยู่ไหมคุณท่านไลน์นั่นน่ะโน้ตสุบิยอฮะคือแบงกิ้งอันดาเข้าชินเย่ชิฟเนี่ยอันดาเนี่ยค่ะเนาะชิฟเนี่ยอันดาเนี่ยค่ะเออเส้นละมาก็ใช่ว่าดีmobile banking system อ่ะ entity တွေအနေနဲ့ကနှစ်ခုပေါ့เนาะဟာလောလောဆယ်က customer ရဲ့ bank entity เนาะ actor တွေလည်းပြောလို့ရတယ်နောက်တစ်ခုကကြတော့သူတို့အထက်မှာပါတဲ့ဒီ service တွေ process တွေကိုတခြားဟာ account တွေเนาะနောက်တစ်ခုက loan တွေเนาะအဲ့တော့ account ကိုပြောတဲ့နေရာမှာတောက်ပါရီပါလဲဆိုလို့ရှိရင်အာ saving တို့เนาะ current fixed deposit ဟာဒါတွေပါတယ်เนาะနောက်ခုကပြောထားတာကဘာတွေပါသေးလဲဆိုလို့ရှိရင် account ပြည့်ရခါကျတော့ loan เนาะ loan မှာကျတော့ဒီလိုကဒါ homeနော် home loan ကို car လား education အဲဒီစကားပဲလေနောက်တစ်ခုကဘာလဲဆိုလို့ရှင် services တွေနော် services တွေက transaction တွေပေါ့နော် transaction တွေအနေနဲ့ကကြတော့ဘာတွေပါလဲဆိုလို့ရှင် deposit နော် withdrawal transfer နော်ဒါတွေပါတယ်ဟုတ်ပြီနော်အရင်ဆုံးဒီချက်က note တွေရေးရထားလိုက်တာဟုတ်လားပြန်ကြည့်လို့ရအောင်အဲ့တော့ model တွေက data flow diagram ခေါ်လို့ရလား edge diagram ဒီအောက်ဆုံးမှာတွေ့လားရရွှေအဲ့ဒီနော်ဆွဲနေပြီလားရလားဟုတ်ကဲ့အဲ့ဒါကိုဒီချက်တော့ level 0စတင်ဆိုတာဟုတ်နော်အဲ့ level 0 dft ဆိုရင်ဒီထဲမှာခေါင်းစဉ်လေးတက်လိုက် level 0 dft เนาะ shift enter ခေါင်းเนาะ dft အဲ့ဒီမှာထိုးထားတာဆိုတော့စစချင်းဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ entity เนาะ external entity ဆွဲမယ်ဟာလားနောက်တစ်ခုက process နော် level 0ဆိုလို့ရှိရင် entity နဲ့ process ပဲဟာလားအရင်ဆုံးဘယ်လိုမျိုးအသွားပြန်နေရှိတယ်ဆိုတာလေးကိုစာပြီးတော့ဆွဲမယ်နောက် entity တစ်ခုခဲတော့ဆိုပြောကြည့်ပါအောင်ဒီချက်တော့ entity ကဘာတွေထည့်ရမလဲဒီပါဆိုရင် entity နှစ်ခုကဘာနဲ့ဘာဖြစ်လဲအbank ဟုတ်တယ် bank เนาะဒါချက်ဒီဘက်မှာ bank ပြောရမယ် bank admin ပေါ့နောက်တစ်ခုကဒီဘက်ကရောပါလေ customer ဟုတ်တယ် customer ပေါ့ဟုတ်နော်ဒါတော့ overall process ဆိုတော့ဒီချက်ကဒီအားလုံးဟုတ်လားဒီထဲမှာခုဒီပြောထားတဲ့ note ထဲမှာပါတဲ့ဒီ process တွေအားလုံးပါတာဆိုတော့ဒီချက် retail banking လို့ပဲနော်ဒါ retail banking ဆိုတော့ဟုတ်လားဒီမှာသိကြပါပြီဒီ entity ရဲ့ဟုတ်လားဒီ bank process တွေအလုံးပေါ့
ဆိုတော့ဆက်စားခြင်းကဒီ customer ကနေပြီးတော့ဒီပါလာဖို့ဟုတ်လားဟိုဘာလို့ဖို့ဒီ bank ကိုလာမှာလဲအကောင့်ဖွင့်မှာပေါ့ဟုတ်တယ်လားနော်အကောင့်ဖွင့်မယ်ပြီးရင်သူမတွေလုပ်ပါလဲ transaction တွေနော်လုပ်မယ်အဲတချို့ကျတော့လည်း loan တွေဖြစ်ပါပေါ့ဟုတ်ပြီနော်အဲ့တော့ကျလို့ဒါ bank နဲ့ဒီ admin ရဲ့ဟာလာဒီ၃ခုရဲ့ဆက်ဆံမှုတွေကိုကျလို့ data ပို့နေတယ်ဆိုတော့ဆိုတော့ဒီ banking ကိုလာရဲဆိုတော့သူ့ရဲ့ဟာလာ data ကသူက customer ကသူလာမှာတော့ဒါ data ဖြစ်မှာဖြစ် customer ဟာလာ data ပေါ့ဟုတ်ပြီနော် customer data အဲ့ဒါပေမဲ့ဒီမှာဒီ share ပါလဲဆိုလို့ရှင် customer ဟာလာ account ကိုဖွင့်တော့မယ်ဆိုတဲ့အတွက်ကြောင့်မလို့နော်ဒီမှာဒီ customer data ကသူကဒီ request ပေါ့နော်request ဒီ account ကိုဖွင့်လိုက်တယ်ဆိုတော့ဟာလာဒီအကြောင်းရပါเนาะဒီ data ဒီ data မှာ data ပါတယ်ဟာလာ request account ဆိုပြီးတော့သူ့ကို bank ကိုပြောလိုက်အဲ့တော့ bank ကိုပြောလိုက်တယ်ဆိုတော့ဒီ process ကဟာလာဒီ bank admin ကိုလည်းဒီလိုပဲဟာလာဒီ request ပေါ့เนาะဒီ process ကဒီ request ကလည်း bank admin ကိုဒါ data သွားတာအဲ့တော့သူကသိသွားပြီဟာလာဒီ process က bank admin ကိုပြောလိုက်တယ်ဒီအကောင့်ဖွင့်ပေးပါဘူးเนาะအဲ့တော့အကောင့်ဖွင့်ပေးပါဆိုတော့ဒီမှာရင်သူကဘာပြန်လုပ်ပေးမလဲဆိုလို့ရှိရင်ဒီ bank admin ကနေပြီးတော့เนาะအကောင့်ဖွင့်ပေးတယ်ဟုတ်ပြီเนาะအဲ့တော့အကောင့်နော်ဒါ confirm လုပ်လိုက်ဟုတ်ပြီเนาะအဲ့တော့အကောင့် confirm လုပ်လိုက်တယ်အဲ့ဒါလိုပဲဒီဘက်မှာဆိုလို့ရှိရင်လည်းသူကဒီ process ကသူ့ကိုပြန်ပြောလိုက်ပဲဟာ customer ကိုလည်းအကောင့်အဲ့တော့ဒီလို list ပဲလိုက်တာလည်းကိုကျွန်တော်ဘာလို့မြင်သွားလဲဆိုရင်ဒီ bank ဟာလာဒီ process တွေကိုဒီ entity ပေါ့ customer နေနဲ့အဲ user တယောက်နေနဲ့သူဘာလာမလဲဆိုတော့ account ဖွင့်ဖို့လာဖြတ် account ဖွင့်ဖို့လာမယ်ဒါဆိုလို့ရှိရင်ဒီ process ကလည်းတနည်းအားဖြင့်ဒါ admin ပေါ့ entity ကိုပြောမယ်ဟာလာဒီ entity ကဒီ data နေပြီးတော့ဒီ customer ရလာတဲ့ data ကို admin ကိုပေးမယ်အဲ့တော့ admin ကလည်းပြန်ကြည့်တယ်ပေါ့တကယ်တမ်းကျတော့ဟာလာဒီ process က data ကိုပြန်ကြည့်ရဲ့အချက်လက်တွေပြန်ကြည့်ရဲ့ဒါဆိုလို့ရှိရင်confirm ဖြစ်တယ်ဆိုတော့ဒီ process ကိုဟာလာဒီ confirm လုပ်တဲ့ကိစ္စကိုလုပ်လိုက်တယ်အဲ့တော့ဒီကနေထွက်လာတဲ့ output ပေါ့တနည်းအားဖြင့် process confirm လုပ်လိုက်တဲ့ output ကလည်းဘူးကပြန်ရတယ်ဆိုရင် customer ကပြန်ရတယ်အဲ့တော့ဒီလိုပုံစံလေးတိုင်းကို account ပြီးရင်ကားလို့ခါလာပါလုံးလာလို့ပြရအောင်လားဟုတ်တင်ပါ transaction ဆက်ရအောင်ဟုတ်ပြီနော်အဲ့တော့ဒီချက်ဒီမှာဒီလိုမျိုးလေးပထမပိုင်းလေးမှာ model 4နဲ့မှာ3နဲ့မှာတော့ဒီချက် detail လေးနေsorry ဒီ model 1နဲ့မှာဒီချက်ဒီချက်ဆွဲထားတာတွေ့လားဒီမှာမြင်လားဟုတ်เนาะအဲ့တော့ customer data ဟာလာဒီနေ့အပြင် account ကို request လုပ်တယ်เนาะ account ကို confirmation ပြန်လုပ်တယ်เนาะအဲ့တော့ customer နေပြီးတော့ transaction ဆိုတော့ transaction request လုပ်တယ်เนาะအဲ့လိုမျိုးလေးတွေကိုသားတို့ဒီစာကဒီချက်နဲ့တူမှာမဟုတ်ဘူးเนาะဘက်ကိုနားလည်တယ်လူရေးလို့ရတယ်သဘောကတော့သူကဒီခုနပြောတယ်ဒီ entity တွေဟာဒီ process တွေကိုလာပြီးအလုပ်လုပ်တဲ့အခါမှာ blue data တွေကိုဟာ input ပေးတယ် blue data တွေကဒီ not entity ကနေပြီးတော့ output အနေနဲ့ယူတယ်ဟာလာအဲ့ entity ကလည်းဒီ process ကိုလုပ်ပြီးတဲ့အခါမှာinput အနေနဲ့ဟာလာသူဘာတွေပေးရတယ်လဲအဲ့တော့ဒီ entity ကနေပြီးတော့ဟာလာဒီ process လုပ်ပြီးတဲ့အခါမှာ output အနေနဲ့ဟာလာဘယ်ဘက်က customer ကလည်းဘလိုမျိုးဟာလာဒီ output တွေပြန်ရတယ်လဲဆိုတာကိုသားတို့ overall အနေနဲ့ဆွဲတာကိုပြောခံလို့ဆို level 0လို့ပြောရမှာဆွဲရမှာဟုတ်ရမယ်နော်အဲ့တော့ teacher ဒီ comment ဒီမှာပို့နော်ဟာဒါဟို ID လည်းလည်းရမ်းလို့ဒီမှာကို fetch share ထားတယ်နော် requirements တွေဒီပုံမှာမူတည်ပြီးတော့ဒီ design ကိုဆွဲကြည့်ဟုတ်ပြီနော်အဲ့ဒါ level 0ကိုဆွဲမယ်ဒါ teacher ကဘုံရဆွဲပြတာ okay ဟုတ်ပြီဒါဆိုလို့ရှိရင် teacher က level 1ကိုဆက်ပါတယ်နော်အဲ့တော့ level 1ကသူကဘာလုပ်လိုက်တာလဲဆိုရင်ဒါတို့ဒီ level 0ကိုတခုချင်းကိုဟာလာဒီ process တခုချင်းနဲ့เนาะဒီ entity တခုချင်းမှာအလုပ်လုပ်တဲ့ဟာကိုဒီချက်ဖွဲပြီးတော့ဆွဲလိုက်အဲ့တော့တချို့ကြတော့ဘယ်လိုဆွဲလဲဆိုလို့ရှိရင်အရှင်းလိုက်ပါဒီချက် example ဟာလာဦးမြင့်ပြခဲ့တယ်ဘယ် overall ဒီတခုလုံးကြီးဟာလာဟိုအရှင်းမှာဒီချက် use case နမူနာဆွဲပြတယ်လို့ပဲ overall ကြီးကိုဘာလုပ်လိုက်လဲဆိုလို့ရှိရင်ဖြည့်ချပြီးဆွဲတဲ့ပုံစံမျိုးနဲ့ဆွဲတယ်တချို့ကတော့ entity တခုနဲ့ဒီ process တခုချင်းစီကိုတပိုင်းစီဖြည့်ချပြီးဆွဲတဲ့ပုံစံနဲ့လည်းဆွဲတယ်အဲ့တော့ဘယ်လိုပဲဖြစ်မှန်းလဲသူကဒီ process တစ်ခုလုံးကိုเนาะအသေးစိတ်ကိုဟာတဖြည်းဖြည်းဖြည်ပြီးတော့ရှင်းပြတဲ့သဘောမျိုးဆိုတော့ online ပေါ်မှာတက်လို့ဆွဲခြင်းလည်းရတယ်ဟာတပိုင်းစီဆွဲခြင်းလည်းရတယ်အဲ့
ဆိုတော့ဒီချက်အရှိပိုင်းမှာဟာ use case ဆုံးကလည်းဘယ်လိုပုံစံနဲ့ပြခဲ့လဲဆိုရင်retail banking ကိုเนาะ overall ပြတယ်ပြီးတဲ့ခါကျတော့ရှင်ဒီ transaction တစ်ခု use case သွားတယ် application တစ်ခု use ဟာ ATM တစ်ခု use เนาะ mobile ဟိုဘော app တစ်ခု use internet banking တစ်ခု use ကိုချက် case နဲ့သွားတယ်အဲ့ဒီသဘောမျိုးပဲဒီချက်လက်ကို GFT ကိုဟာဒီဘက်မှာ entity เนาะ entity ကဒီချက်နှစ်ခု customer နဲ့bank entity ပေါ့เนาะ they are bank entity ဆိုတော့အဲ့ဒီနှစ်ခု agency မှာသူတို့လုပ်တဲ့အမှုကိုအရှိပိုင်းမှာတော့ကသူတို့ဒီ class မှာစဉ်းစားခဲ့တယ်လို့ပဲ requirements တွေအရှိပိုင်းမှာကောက်တော့ကအဲ့ချက် admin နဲ့ဟာလား user ဆိုပြီးတော့နှစ်ပိုင်းခွဲပြီးစဉ်းစားခဲ့အဲ့တော့သူရဲ့ scope က admin ဘာတွေလုပ်တယ်လေเนาะ bank ဘက်ကကြာ admin လို့ယူဆလိုက်တယ် user ကိုအဲဒီဘက်က customer ကတော့ဒီချက်တို့ customer ပေါ့ UU customer ဟာလားဒီ service ဝန်ဆောင်မှုလာယူတဲ့ customer ဒီညာဘက်ကတော့ဒါ bank admin ဆိုတာဝန်ဆောင်မှုပေးတဲ့ဟာလား user ပေါ့အစတဖြစ်အဲ့လိုမျိုးနှစ်ပိုင်းခွဲထားတော့ဒီချက်ဒီမှာလေ level 1ကိုဒီလိုပုံစံလေးပေါ့ admin ဘာလုပ်တယ်လဲဟာလား customer ဘာလုပ်တယ်လဲဆိုတာကိုသိစိတ်လေးနဲ့ထပ်ခွဲမယ်ခွဲမယ်ဆိုတော့ဒီမှာမမြင်ရလားဟုတ်တယ်เนาะဟာလားဒီချက်ဒီလိုပြန်စဉ်းစားလိုက်တယ်အခုနာဟာလား number 1မှာ customer သူက account မှာဖွင့်ဟုတ်ပြီเนาะအဲ့တော့ account လာဖွင့်တယ်လို့ပြောတဲ့တခြားမျိုးဒီ account ဖွင့်တဲ့ process ရဲ့เนาะအဲဟိုဘောဒီ transaction တွေလုပ်တဲ့ဟာလေးကိုဒီချက်အပိုင်းလေးနဲ့ထပ်ပြီးတော့ထူးခြားပြီးဆွဲလိုက်တယ်အဲ့တော့အဲ customer ဘယ်လိုလုပ်တယ်လဲ admin ဘယ်လိုလုပ်တယ်လဲပေါ့အဲ့တော့ admin ဘက်ကအရင်စပြီးတော့ဆွဲလိုက်တယ်အဲ့တော့ admin ကနေပြီးတော့သူကဒီ customer တယောက်ကို account ဖွင့်ဖို့အတွက်ဆိုလို့ရှိရင်เนาะသူကဘာလုပ်ပေးလဲဆိုရင်ဒါ customer info တွေသူစီမှာရတယ်နော် customer info တွေရတဲ့အတွက်ကြောင့်မလို့တောင်ဘက်က customer စီးရရပြီလို့ချင်ယူစားလိုက်တယ်ဟုတ်လားအဲ့တော့သူက registration process ကိုလုပ်လုပ်တယ်အဲ registration process ကိုလုပ်ပြီးသွားပြီဆိုလို့ရှင်ဟုတ်လားဒီ customer data တွေထည့်တယ်အဲ customer data ကိုတကယ်လို့ပြန်ကြည့်မယ်ဆိုလို့ရှင်လည်းသူကြည့်လို့ရဟုတ်လားဒါ data store ပါလို့ခါလဲထည့်ထားလိုက်ပြီးနောက်တစ်ခုက customer confirmation ပါဟုတ်လား customer register လုပ်လို့ရပါပြီဆိုပြီးတော့သူပြောလိုက်ပြီးနောက်တစ်ခုကဟုတ်လားဒီ customer ကဘယ်လို account မျိုးစောက်ဖွင့်ပါလဲဒါဒီတိမပါသေးဘူးเนาะဟာလာဒါ overall ဆွဲထားတာအဲ့ဒီမှာ तू อ่ะဟိုဘော current account တွေဖြစ်နိုင်တယ်ခုနဒီ fixed saving account တွေဖြစ်နိုင်တယ် fixed deposit တွေဖြစ်နိုင်တယ်အဲ့တော့ဒါတွေအားလုံး overall ပဲအဲ့တော့ဒီမှာဒီလဲခုနပြောသလို customer က तू account ဖွင့်လို့မယ်ဆိုလို့ရှိရင် account information ပြောမယ်เนาะဒါဆိုရင် customer data ကို तू account ဖွင့်ပေးတဲ့ပြီးတော့သူရဲ့ data store တွေကိုထည့်လိုက်တယ်ပြင်ဒီ account data ကိုဒီချက်ဘာလုပ်လိုက်လဲဆိုပြန်ထုတ်ဟာလာပြန်ထုတ်ပြီးကြည့်လို့လည်းရမယ် customer ကိုလည်းဟာလာပြောလို့ရမယ် admin ကလည်းကြည့်လို့ရမယ်အဲ့တော့ admin ကဒီ process လုပ်တဲ့အပိုင်းလေးပေါ့ဟာလာဒီအပိုင်းလေးကိုထပ်ခွဲတယ်ဆိုတော့ကိုယ်တိုင်းလည်းစဉ်းစားကြည့်လေဒီ bank software သုံးမယ်ဆိုလို့ရှိရင်နောက်ဒီ software မှာဒါ portal ပါတယ် portal ပါတော့တော်တော့အဲ့ထက်မှ register လုပ်လို့ရမယ်ဟာလာပြီး account create လုပ်လို့ရမယ်သူတို့ရဲ့ transaction ကိုလည်းတော်တော့ manage လုပ်လို့ရမယ်အဲ့သဘောပဲအဲ့တော့ဒီ process တွေတွေကဒီ admin ကသူလုပ်လို့ရတယ်နော်ဒီအချက်လက်တွေကြီးရအဲ့တော့ဒီ bio transition ကိုသူ manage လုပ်ချင်တာလေဒါ generate နဲ့ရေးထားတာအဲ့တော့ transition လုပ်လိုက်တဲ့အချက်လက်တွေလည်းသူပြန်ကြည့်လို့ရတယ်အဲ့ transition တွေလုပ်ပြီးသွားပြီဆိုရှင်လည်း transition data ကိုတင်ထားလို့ရတယ် transition data ကနေပြီးပဲပြန်ထုတ်လို့ရတယ်ဆိုပြီးတော့အဲ့ဒါကခုနဘာလို့ဆွဲလိုက်တာလဲဆိုရင်ခုန level 0ပေါ့နော်ဒီ level 0မှာဒီ customer တွေဟာ account တွေဖွင့်တယ်ခုန transaction တွေဖွင့်တယ်ဆိုတဲ့ဟာလေးကိုဒီချက်ထပ်ပြီးတော့ဒီမှာ level 1ဆိုပြီးတော့ဆွဲလိုက်တာနော်ရလားဟုတ်အဲ့တော့ဒီမှာဘာထပ်ဆွဲလို့ရသေးလဲ1 2 3ဆိုပြီးတော့ဒီချက်ဘာကြံသေးလဲလုံးဒါပေါ့လုံးကြံသေးတယ်ဒါကောက်ထပ်ဆွဲမယ်ဆွဲရမယ်နော်ဟာလားလုံးဝစလေးပေါ့နော်ဟာလားမစားရတော့ပုံကိုဆင်းပြီလို့ထည့်အဲ့ဒါဒီဒါ level 1 okay okay ဟုတ်ပြီအဲ့ဒါဆိုရင်ဒါ admin ဘက်က customer ဘက်ကကြည့်နော်အဲ့တော့ customer ဘက်ကကြည့်မယ်ဆိုလို့ရှိရင် level customer ကခုန registration လုပ်တယ်ဆိုလို့ရှိရင်တူတူပဲဟာလားဒါကတော့ဒီချက် account တွေ customer data တွေကတူတူပဲမလို့အလဲမှာတူတူပဲထားထားလိုက်တော့အဲ့တော့ customer သူဟိုဘော bank ကို live registration process ကိုထားပြောမယ်ဟဲ့လား registration process ကလည်းအရှိမဆွဲခဲ့တယ်လို့ပဲဒါ bank admin ကိုသွားမယ်အဲ့တော့ bank admin ကိုသွားတဲ့အခါကျတော့ bank admin ကသိရဟဲ့လားဒါ customer register လုပ်တယ်အဲ့တော့ register လုပ်တယ်ဆိုတော့ဒီဟာကဒီချက် application တွေအတွက်ပါထည့်ပြီးတော့စဉ်းစားထားတာဘာကြောင့်လဲဆို data flow diagram ကသူက bank application ရအောင်တုံးတာလို့ဒီ database ကbank database ကလာပြီးတော့သူဆွဲထုတ်ရမယ်ဟဲ့လားအဲ့ဒီကြောင့်မလို့ဒီချက်တကယ်လို့ application သာဖြစ်ခဲ့ရင်သူက register လုပ်ပြီးဘာလုပ်လို့ရလဲလောက်ကင်လို့ရတယ်လောက်ကင်လို့ရတယ်ဟုတ်ကဲ့မလားပြင်ဘာလို့လို့ရလဲ transaction တွေသူလို့လို့မရဘူးလားရသွားပြီဟုတ်ပြီတော့အဲ့ဒီအတွက်ကြောင့်မလို့
ตัวจะรู้ฟลูตัวสวยเลยค่ะจะรู้เช่นถ้ารู้ที่อันนี้ก็สามารถที่จะย้ายได้ที่จะรู้ registration เนาะ login transaction รู้ตัวรู้ย้ายแล้ว login solution เลยไปคุณอาทิตย์ก็สามารถที่จะเรียกตัวเปลี่ยนชื่อได้แล้วที่ตู้เย็นที่ด้านหน้าเรามาดู login รู้ย้ายไหมล่ะแต่พี่เองจะว่าบอก login ที่ด้านเล็บเปลี่ยนทุกที่รู้ย้ายไหมเที่ยวที่รู้เลยย้ายสักครั้งล่ะไอ้เราที่แค่มาบาลีปาเลยสุดท้ายรู้อาทิตย์สิทธิ์สวยเนี่ย login สุดละก็โอ้ e-commerce login รู้มาเลยอ่ะ data flow เนี่ยนมูนาจิรู้เราอย่างเลยถ้ารู้ modify เปลี่ยนรู้อย่างเลยฮะล่ะ password ที่มาดีกว่ากูเปลี่ยนอะไรมาดีชื่อเนาะเออแต่ชั่วจ้ารอแล้วแพ้อ่ะจ้ารอที่ password เปลี่ยนอ่ะจ้ารอแพ้มาก็ลบไปได้ชื่อฮะล่ะเอออะไรนี่ก็รอถ้าตัวแพ้เนี่ยรู้ฤบ่เนาะที่เว็บไซต์ที่แลชื่อแอปพลิเคชันชื่อแล้วทุกคนแพ้มาไปเปลี่ยนอ่ะမျိုးนี่ชื่อแล้วแล้วตัวเย business rule ของมูดีพี่แล้วถ้ารู้ถ้าเปลี่ยนในเคสอ่ะลบไปได้แล้วทุกคน transaction transaction เนี่ยตัวเองฮะล่ะ login ဝင်ပြီးတော့ဘာခုน่ะ transaction ရတယ်တို့ကြောင့်ဟုတ်transition database တဲ့ကိုဒါလို့ထည့်မယ်ဟလာဒီ transition ဆိုတာ deposit တို့ withdraw လို့ဟလာဒါကြီးအကုန်ထည့်မယ်ပြီးတော့ transition ဒီကနေထုတ်တယ်ဆိုပြီးတော့ခုတဖြည်းဖြည်းလေးထပ်ခွဲတာနားလဲတယ်နော်ခုဘယ်ရောက်သွားပြီလဲ level 1 level 1ရောက်သွားပြီကျန်တဲ့လူတွေရလားအဲ့တော့ခုနကတီချာတို့ data flow diagram ဒီပုံလေးကိုအကျန်းလေးတီချာတို့တူတူလိုက်ဆွဲတာဆွဲလို့ရတာအဓိကမြားထိုးလို့ရတာအဲ့ဒါပဲတီချာဟုတ်ရတယ်ရှင်ရတယ်နော်ဒါလေးတွေမြင်တယ်နော်ဟုတ်အားလုံးရတယ်နော်ဟုတ်ပြီကဲအဲ့တော့ဆိုရင်ဒီကအခုတချို့တို့ဆွဲတာကဒါဆော့ဆွန်ပေါ့နော်ဟလာရတော့ရဲ့ဆော့ဆွန်ရဲ့တစ်ခုရှိတယ်ဆိုတော့ဒီမှာဆိုရင်ဒါဆော့ဆွန်နဲ့တချို့တို့လေးတောင်းလို့ဆိုတော့တကယ်တော့တို့ရတော့အဝိုင်းလေးနဲ့ဆွဲချင်တယ်ဆိုလို့ရှိရင်ဒီရောက်မှလည်းသူပါတယ်နော်ဟလာသူချလေးလေးပါတယ်ဒါ eclipse တဲ့တွေ့ရဟုတ်တယ်နော်ဟလာအဲ့တော့ဆော့ဆွန်လို့ဆွဲချင်လည်းရတယ်အဲ့တော့များကတော့ဒီလိုပုံလေးတွေနဲ့ဆွဲချင်တယ်ဟလာရတော့လိုတာနဲ့ပဲဆွဲချင်တယ်so process ကြတော့၄တောင်ကြတော့တချို့လိုဟိုညွှန်းတူဖြစ်နေတာပေါ့ဟာလား process တွေက၄တောင်တုံးနေနေဆိုရင်အဲ့တော့နောက်တစ်ခုကဟာလား level 2ရပါပြီเนาะအဲ့ဒါဆိုရင်ဒီမှာတို့ထပ်ထည့်ရတယ်เนาะဟာလား no လို့ပါလို့ဟုတ်ပြီเนาะအဲ့တော့ customer လည်းခုနလိုပဲဟာလား long process တွေပါလေဒီထဲမှာထပ်ပြီးတော့တို့ထပ်ဆွဲလို့ရတယ် customer ရဲ့ long ရဲ့ပို့လို့တယ်เนาะအဲ့တော့ဒါတွေအားလုံးကိုအခုဒါ level 2ပြီးသွားရေအခုဒီမှာဒီချက်ဘာလေးတွေတက်ထားလဲလေဗယ်တက်ထားတာတွေ့လားဟုတ်တွေ့အဲ့ဒါဘယ်တော့တက်လဲဆိုရင် like တက်ကြည့်မယ်ဟုတ်လားဒီမှာသားတို့ဒီပုံကြည့်လိုက်ခုန diagram ကဒီဒီ diagram လေးကိုသားတို့ select မှတ်လိုက်မှတ်လို့ရတာဒီ diagram ကို select မှတ်လိုက်ဟုတ်လက်ပြီးသွားရင်အောက်မှာ id ဆိုတာလေးပါလားတွေ့လားနေရ properties မှာname เนี่ยมา retail banking properties เนี่ย ID เนี่ยเลือกด้วยอ๋อด้วยใช่ 1.0 เลยย้ายไปมาด้วยล่ะมาบ่ล่ะเนี่ยโอ้ยาโอเคจ้ะเออถ้าเกิดบ่มาไม่ชูสรแล้วถ้าเกิดจะจ่าย 1.0 บ่ถ้าเราไอ้ล่ะ level 1ก็ยกไปสู้ยินคุณน่ะပြောดูเบฮาก็ยังซ่าดิเนาะเบฮาก็ยังซ่าดิ 1.02.0 เนาะ 3.0 ဆက်ကြည့်ပါဟာလာလေးတက်မယ် customer နဲ့တူတူပဲကြာ 1.0 2.0 3.0 เนาะအဲ့တော့ level 0ကတော့တကယ်တော့ဟာလာတစ်ခုလုံးပါပဲเนาะပြောရမယ်ဆိုရှင်ဒါ overall ပဲ0ပဲပေါ့เนาะဟိုသူ့ကိုဘာမှထပ်ခွဲထားတာမရှိဘူးဒီကနေပဲဟာလာအကုန်လုံးအသေးစိတ်ထပ်ခွဲတာဆိုတော့အဲ့တော့ဒီမှာဆိုလို့ရှိရင် 1.0 2.0 3.0 ဟာလာအဲ့လိုမျိုးသူ့ရဲ့ level လေးတွေတက် identity number ပေါ့เนาะ 1 2 3ဆိုတော့level 2လဲကြရောဒါတော့ဘယ်ကနေထပ်ခွဲမလဲဆိုဒီ 1.0 မှာဟာခွဲရမယ်မဟုတ်ဘူးเนาะခွဲเสียရရှင်ပြောတာဟာထပ်ခွဲเสียရရှင်ပေါ့เนาะအဲ့တော့ 1.0 မှာခွဲလို့ရကျင်လဲရမယ်ဟာ 2.0 မှာခွဲလို့ရကျင်လဲရမယ် 3.0 မှာခွဲလို့ရကျင်လဲရမယ်ဟာအဲ့တော့ခွဲเสียရှိခဲ့တယ်ဆိုလို့ရှင်တော့ထပ်ခွဲပြီးဆွဲလို့ရတယ်အဲ့တော့အခုဒီချက် level 3မှာဘာကိုဆွဲပြထားလဲဆိုလို့ရှင်ဒီ bank admin เนาะ bank admin ကနေပြီးတော့ तू อ่ะဒီဟာမှာตัวบาลุไปมาเลยตัวคัสเตอร์มาบาลุไปมาเลยอะเคาท์ขึ้นไปมาดิโอ้ถูกต้องป่ะเนาะทีอย่างซ้องบาบอกท่าแล้วဆိုรู้ရှင်ဒီแบงค์อ่ะตัวคัสเตอร์มาเดต้าတွေယူပြီးတော့อะเคาท์ขึ้นไปอ่ะค่ะดิอีกอ่ะตัวลงมาเลยป่ะอะแล้วทีเนี้ยจะมาบาลุไล่เลยဆိုรู้ရှင် registration ฮะล่ะ customer registration ตัวนี้ภายอะเคาท์ขึ้นไปพวกตัวโหแบงค์อ่ะฮะล่ะแอดมินอ่ะနေပြီးတော့ตัวโกไรยังบาลุอ่ะค่ะล่ะดิซอฟต์แวร์เราล็อกอินไม่ได้อูล่ะโอ้เอ็มเนี่ยแหละดิอ่ะแล้วทีเนี้ยเราถักคว้าไปได้ฮะล่ะอ่ะแล้ว 1.0 โหเนาะ 1.0 โหถักคว้าผ่านกัน 1.1 หรือ 1.2 เนี่ยถักคว้ามั้ยรู้ป่ะไล่เนี่ยเนาะอ่ะแล้วดี 1.0 1.1 1.2 อารมณ์กันทีเนี้ยโหอาชีพกัน 1.0 โหถักคว้าไล่ตาเว้ยอีกอ่ะคว้าล่ะ
รู้ป่ะโอ้เอาพี่เนาะเอา register ลงไล่ได้ register ลงไล่ไปဆိုလို့ရှင်อู้ဒီเนี่ยมาบายะตัวบีเลยဆိုလို့ရှင်อู้ဆိုလို့ရှင်เนาะ register customer who register ลงไปพูดด้วยตัวอ่ะยินซูดี bank portal แล้วล็อกไปไม่มีตัว customer เนี่ย name ริมาริแท้ไล่ได้ฮะล่ะแท้ไล่ได้เฉยๆมาตัวบ่ลงไม่ได้เปลี่ยนย่อไม่อยากล่ะอยากได้เข้าไปเนาะเออตัว customer create ลงได้ฮะล่ะ customer who edit ลงได้เนาะเปลี่ยน customer data แล้วแท้แล้วก็ customer เนี่ย name ริมาริพ่นเลยพี่แล้วถ้าแกที่เชรุก็ตัวกัสเตอร์มายะပြီးတော့ပြီဆိုရှင်ကัสเตอร์မဘာအကောင့်ဖွင့်မှာလဲ saving account လားဘာလားသူကြည့်ရအောင်လားကြည့်ရတယ်လေဟုတ်တယ်ခလားเนาะအဲ့တော့ saving လားစသဖြင့်ပေါ့ဟိုပါပေါ့ current account လားเนาะအဲ့တော့ဘာလဲဆိုရင် create account create account ဆိုပြီးတော့ဒါကัสเตอร์မထည့်ပြီးသွားပြီဆိုတာ ਨੇ ကြည့်ရလား create account ဆိုပြီးတော့သွားလိုက်ဆိုတော့ဒီမှာဆိုရင်ပြောလာမယ်ဟုတ်ပြီเนาะအဲ့တော့ create account ဆိုတာကတူချဲတူပါဘာလုပ်ထားခဲ့လဲဆိုလို့ရှိရင်ဒီ model 2မှာ create customer create level 2မှာ register လုပ်တယ်ပြီးရင်ပါလဲ account creation လို့ပြောရမှာလား2မှာဟုတ်ဟုတ်ပြီနော်အဲ့တော့ account creation လို့2မှာပြောခဲ့တဲ့အတွက်ကြောင့်မလို့တူချဲဒီနေရာကျတော့ဘာလို့တက်လိုက်1မဟုတ်တော့ဘာလို့တက်လိုက် 2.1 2.0 0 0ကစားလိုက်ဟုတ်ဟုတ်ပြီနော် 2.0 ဟုတ်ပြီနော် 2 ကဟိုဘက်မှာလဲတစ်ချက် 1.0 2.0 စခဲ့တာလေသွားပေါ့လားဟုတ်ဟုတ်ပြီနော် create account ဆိုလို့ရှိရင်ဒါတော့အဲ့မှာဒါ detail ထည့်ဆွဲခြင်းတယ်ဆိုလို့ရှိရင်အဲ့ဒီ account ကဘာမျိုးစလဲ saving လို့ဘာလို့ထည့်ရမထည့်ရအောင်လားထည့်ရတယ်လေဟုတ်လားနော်အဲ့တော့ဒါတော့ saving account လို့ဘာလို့အသေးစိတ်ထည့်ဆွဲလို့ဆိုလဲဟုတ်လားတကယ်လို့ဟုတ်လားမဆွဲခြင်းဆိုလိုက်ရတယ်ဒါဒီနေရာဖြစ် account ဖြစ်လို့လိုက်တယ်Okay account create လုပ်လိုက်ရေဒါ customer data ကဒီချက် show လုပ်ထားတာသူ့ရဲ့ user name နေနောက်သူ့ရဲ့ user information နေဒါတွေပဲထားတာအဲ့တော့နောက်ထပ်ဒီချက် data store တစ်ခုနဲ့ထပ်ထားဒီဟာကြတော့ဘာလို့ဆိုရင် customer account data เนาะသူကဘာ account user တွေဆိုတာကိုပိန်ထားတယ် data store တစ်ခုနဲ့ပိန်ဘာကြောင့်လဲဆိုရင်ဒါ customer name တိုင်းကဒီထဲမှာရှိတယ်သူတို့နဲ့ဘယ် account နဲ့ချိန်ထားတယ်ဆိုတာကဒီချက်ဒီထဲမှာရှိတယ်ဆိုတော့ဒီချက်မလုပ်လိုက်လဲဆိုရင်ဒီမှာဒီချက်ကို data လေးထည့်ရဲเนาะဒါ customer data pin ဒါဟာပေါ့เนาะ data ကိုပြန်ကြည့်ချင်လဲရရပါเนาะလိုလိုက်ထားလိုက်ဒီအောက်မှာအဲ့တော့သဘောပေါက်လားအခုဒီချက်ဆွဲလိုက်တာမရလားဟုတ်ရဲ့ဒါမျိုးเนาะအဲ့တော့ဒီမှာအဲ့တော့အခုဒီမှာဆိုရင် level 2.0เนาะအဲ့တော့ level 2.0 ဆိုလို့ရှိရင်ဒီမှာအခုဘာရသွားပြီလဲဆိုရင်เนาะဒါ account creation ပြီးသွားပြီပြင်သားတို့ဘာလာလဲ transaction ဟုတ်ပြီเนาะဒါအခု account data တူတယ်เนาะဒီ data တွေဟိုစာရည်နောက်မှာအပေါ်မှာပြင်ရင်းလို့ရတယ်အဲ့ transaction လာတယ်အဲ့တော့ transaction က 3.0 လို့စထားတော့အဲ့ဒီ 3.0 ကိုဒါတို့ပြန်ပြင်ပြီးတော့ဟာထပ်ဆွဲလို့ရတယ်ဟုတ်ပြီเนาะအဲ့တော့ 3.0 ကအဲ့တော့ဘာလို့လာမလဲဆိုလို့ရှိရင် 1.2 ဟုတ်ပြီနော် 2.0 အဲ့တော့တခုရှိတာကဟာတကယ်လို့ 2.0 နဲ့ဒါပြီးသွားပြီဟာလာပြီးသွားပြီဆိုလို့ရှိရင်ဒီ transaction ကိုတက်တက်ဆွဲခြင်းနဲ့ဆိုလို့ရှိရင်လဲဒါလို့ဒါ entity တခုနဲ့เนาะဒီ entity နဲ့ဘာပေါ့ process ရယ် 3.0 တကယ်လို့ transaction ကများမယ်ပေါ့เนาะများမယ်ဆိုလို့ရှိရင်ဒီတစ်ဆက်ထိုင်းမဟုတ်ဘဲနဲ့ဒီချက်ပြောချင်တာကဒါလို့တက်တက်ဆွဲလို့ရတယ်เนาะအဲ့တော့တက်တက်ဆွဲလို့ရတယ်ဒါ admin ဘက်ကလုပ်ပေးနေတာဟုတ်ပြီနော်ဟုတ်အဲ့တော့ admin ဘက်ကနေပြီးတော့ဒါခုနပြောတဲ့ transaction transaction ဆိုလို့ရှိရင်ဒါ transaction ဟုတ်ပါအဲ့တော့ transaction data တွေကိုเนาะဒါ transaction ကသွားဒီမှာ 3.0 ဆိုတာအဲ့တော့ admin နေပြီးတော့ transaction လေး manage လုပ်ထားလိုက်အဲ့တော့ तू ကအရင်ဆုံးထည့်ပေးရမှာက transaction လုပ်ပြီးဆိုလို့ရှိရင် customer ရဲ့ data နော်ပုံမှန်ပြောသလိုပဲ customer data ရှိနေ customer ရဲ့ data မဟုတ်တော့ customer data ကိုလည်းဒီ transaction ကနေပြန်ကြည့်လို့ရအောင်ဆိုတော့ manage လုပ်တဲ့အပိုင်းကိုပြောတာဟုတ်လားဟို customer က transaction လာလို့တာမဟုတ်ဘူး
โอ้ admin อ่ะနေပြီးတော့ customer မှာ transaction နေလောက်သွားတယ်ဆိုတော့သူလုတ်ပေးနေတဲ့သဘောပဲအေးရတယ်ဟိုဘောဒါလဲ customer ကနော် transaction ရောင်းပါတယ်အဲ့ဆိုရင် transaction ဝင်နေဆိုလို့ရှိရင်ဒီဘက်မှာ transaction နေပြန်ပြီးတော့ထုတ်ကြည့်လို့မရဘူးလားဟုတ်ရတယ်နော်ဟာလားအတူတူပဲဒါ transaction နေထုတ်ကြည့်လို့ရတယ်အဲ့တော့အဲ့မှာသားတို့က transaction ဟုတ်နော်ဟိုဘောအမျိုးမျိုးဆွဲလို့ရတယ်ဟဲ့လား transition တွေကဘာတွေရှိနိုင်လဲ withdraw တွေမရှိနိုင်ဘူးလားတော်ရှိနိုင်တယ်ဟုတ်ပြီနော် deposit တွေရှိနိုင်တယ်ဟုတ်ပြီနော်အဲပြီးတဲ့ခါကျလို့ရှင်ဘာတွေရှိနိုင်လဲ transfer တွေရှိနိုင်တယ်ဟဲ့လားနော်အဲ့တော့ withdraw အဲ့တခုရှိတာက transition တွေကဟဲ့လား transition လာပြီးရင် withdraw လုပ်ရမယ်လို့ပြောချင်တာမဟုတ်ဘူးတော့တော့အခြေပြောတာလေဟုတ်ပြီနော်အဲ့တော့ transition တွေက withdraw ဟိုအပေါ်လုပ်ရမယ်မဟုတ်ဘူးဆိုလို့ရှင်ဒါတော့တတ်တတ်ပေါ့နော်ဒါနဲ့ဒါနဲ့ကိုမြားထုတ်ပြစရာမလိုဘူးတော့ပါတော့เนาะဒီကဘာကြောင့်ညှာထိုးထားတာလဲနောက်ခင်ဝင်ပြီးတော့မှဘာလုပ်မှာလဲသူကဟို customer create လုပ်လို့ရတယ်လေဟာလား create လုပ်ပြီးမှသူဘာလုပ်ရမှာလဲ edit လုပ်လို့ရမှာဟာလားအဲ့တော့ပြင်ချင်းပြင်မပြင်ချင်းနေရင်မကြည့်ဘူးဒါပေမဲ့ဟာလားဘာပဲပြော customer create လုပ်ပြီးတော့မှသူဘာလုပ်လို့ရမှာလဲ account ဖွင့်လို့ရမှာဆိုတော့ညှာစလိုက်ထိုးထားတာဒီဟာကကြတော့များတယ်ကိုကိုးเสียမလို့ဟုတ်ပြီနော်အဲ့တော့ withdraw ကိုကြတော့ဒီ share ဆိုပါဆို 3.1 เนาะအဲ့တော့ withdraw လုပ်ပြီဆိုလို့ရှင် तू อ่ะဒီ transition data တွေကသူထုတ်ကြည့်လို့မရအောင်လားရတယ်ဟုတ်ရဲ့ဟုတ်လားအဲ့တော့ bank admin ကလည်းတော့ withdraw တွေကိုသူကြည့်လို့ရတယ်ဆိုတဲ့သဘောပဲเนาะဒါသူ withdraw ကြည့်လို့ရတယ်ခုနဘယ်လိုပဲဟာလား withdraw ကိုသူပြန်ပြီးတော့ကြည့်လို့ရတယ်เนาะ withdraw data ထည့်မယ် withdraw data ကိုလည်းပြင်ကြည့်လို့ရတယ်။အဲဒါလိုပဲဟာလာဒီ database ကို withdraw လုပ်ထားတဲ့ challenge တွေကို admin ကနေပြီးတော့ထည့်တာမျိုးလုပ်လို့ရတယ်။ admin ကနေပြီးတော့ဒီ database ရဲ့ဟာတွေကိုလည်းပြင်ကြည့်လို့ရတယ်။ရဆွဲရမှာ။နော်။ဟုတ်။အဲ့လို logic လေးကို share ဖြည်းဖြည်းချင်းဒါတစ်ခုချင်းစီကိုဆွဲသွားတယ်။အဲ့တော့ admin ဘက်ကရဲ့ customer ဘက်ကရဲ့ဒါ device တိချင်ဆွဲပြန်ပါလားဟုတ်လားအဲ့တော့သားတို့ကဒါ transition နဲ့ကုန်ကုန်ရမယ်ပေါ့နော်ဒါ admin ဘက်ကကြည့်မယ်ဆိုလို့ရှင်လည်းပဲဒီချက်လို့ဘယ်လိုလဲဆိုရင် admin ကနေ sorry ဟို customer ဘက်ကကြည့်မယ်ဆိုလို့ရှင် customer နေပြီးတော့နော်ဒီဘယ်လိုလာမလဲဆိုလို့ရှင် bank ဘက်ကိုလာမယ်ဟုတ်လားဒီမှာအရှိပိုင်းမှာဒီဘယ်လိုဆွဲပြန်တာလဲမနေ့ကလားဟုတ်ဟုတ်ပြီနော်ဟာလားအဲ့တော့ customer ဘက်ကကြည့်မယ်ဆိုရှင် customer login နဲ့ဟာလား transaction ဆိုတော့ manage လုပ်တာမဟုတ်ဘူးဟုတ်ပြီနော် transaction တွေလုပ်ခဲ့ဒါသူ transaction တွေသူပြန်ချင်လို့ရတယ်ဒါအဲ့လိုမျိုးဒီ꽌ပြအောင်နော်ပုံလေးတွေ꽌ပြအောင်ချင်ဆွဲပြအောင်ရတယ်အဲ့တော့ဒီ transaction တွေကိုဟာလားဒီနှစ်ခုစလုံးပေါ့ပြီးသွားပြီဆိုလို့ရှင်ရရှင်တော့လုံးနေတယ်ရမယ်ဆွဲရမှာဟုတ်ရတယ်။နောက်လုံးနေလဲအကုန်တူတူပဲသဘောတရားချင်းအဲ့တော့အခုဆွဲသွားတဲ့အထက်မှာဒီချက် transition တွေကိုဘယ်လိုယူဆထားတာလဲဆိုရင် mobile app တွေလဲဟလာဒီ transition လုပ်မယ်ဆိုလို့ရှိရင်တော့ဒီ customer data တူတူပဲဟလာ website တွေလဲတူတူပဲဟုတ်ပြီနော်ဒါကြောင့်လဲဆိုဒီ database ကတော့ bank database ကဒီထက်ပဲတူတူတော့ထောက်ပါမယ်အဲ့တော့ဒါအားလုံး overall အနေနဲ့ဒီချက်စဉ်းစားပြီးတော့ဒါဆွဲလိုက်ရမယ်နော်အဲ့ဒါလေးကိုသားတို့ဘယ်ထိဆွဲထားမလဲဆိုလို့ရှိရင် level 2ထိဆွဲထားမယ်အဲ့တော့ပုံလေးကတပြည့်ပြည့်များလာပြီနော်အဲ့အင်္ဂါတွေတစ်ခါတည်းကိုဟိုတစ်ပိုင်းတစ်ပိုင်းဆိုပြီးအောင်ဆွဲထားလိုက်တော့နောက်ထပ်ပုံလေးလည်းဒီချက်လို့လာအောင်ပါရမလားအခုပြောတဲ့အထိကိုရတယ်နော်ဟုတ်ရတယ်ဆိုတော့အခုဒီ data flow diagram ကဟာလာဒီချက်ခြုံခြုံသုံးသပ်ပြီးပြောမယ်ဆိုလို့ရှိရင်ဒီ design ဆွဲတဲ့အချိန်ပေါ့နော် design တိဆောက်တဲ့အချိန် data တွေကိုဘလိုမျိုးပေါ့เนาะကို system နဲ့မှာ move လုပ်နေတယ်เนาะ input တွေ output တွေနေနဲ့ entity တွေကနေဘလိုမျိုးအသုံးချနေတယ်စသဖြင့်ပေါ့เนาะအဲ့ဒါနေကိုပြရတယ်ဟဲ့လား system တစ်ခုလုံးမှာသူဘလိုမျိုးလုပ်လို့နေတယ်ဆိုတာကိုပြောပြရတယ်အထဲမှာဘာတွေလုပ်သွားတယ်လဲဆိုတာကိုစဉ်းစားတာမဟုတ်ဟုတ်ပြီเนาะ data တွေဘလိုစစ်စစ်နေတယ်လဲဘယ် data ကဘလိုထည့်တယ်လဲဘယ် data ကိုဘလိုထုတ်တယ်လဲဒါလေးကိုပဲဒီချင်တော့ဆွဲပြရတဲ့ပုံမျိုးပဲအဲ့တော့ဒါသည်တနည်းအားဖြင့်ဒီ data flow diagram ကကျွန်တော် data တွေအရှိပိုင်းမှာအဲ့ဒါမနေ့ကသင်ခဲ့တယ်လို့ storage လုပ်ဖို့ဟဲ့လား data တွေသိမ်းဆည်းဖို့ဆိုရယ်ကျွန်တော်ဒီ flow data တွေကဘယ်ရဲ့ entity ကနေပြီးတော့ import လာပေးပါလဲကို data ရောဒီ entity ရဲ့ဟဲ့လားဘယ် process နဲ့ပေါ့နော်ဒီလာပြီးတော့ output ထုတ်ပါလဲဆိုတော့ကျွန်တော်စဉ်းစားတဲ့သဘောပဲ
สรุปที่มาสูเลยฮะเราจะมา example เปียถ้าเรา hotel reservation เนาะ hotel reservation มาตัวถ้าที่ที่จะ store เลยแบบไปถ้าส่วนส่วนนั้นสุดท้ายฮะเราก็จะที่ entity entity reservation process ลงไปฮะ reservation process ลงไปตัวเช่าเราอดี process ก็ตัวที่ reservation file ก็ตัวเรา file ตรงท่าไหนฮะเราจะมา database ไปไป file นี่เป็นยังไงตัวสรุปตัวที่ reservation ลงไปเจ้าอย่างกูแต่ถ้าก็เทไล่เลยสวยถ้าไฟเนี่ยเทไล่ได้ทุกอย่างเท่าที่จะเนี่ยสวยได้ยาก reservation process การในตัวบริษัทที่เราตัวเราอยากเลยสวยถ้า room reservation ชีเลยฮะล่ะแต่เป็น report admin report ลงทะเบียนเลยเนาะเอาการเอาไปทำแล้วเราอะไรเนี่ยเนี่ยฉะนั้นถ้าเราปงเสื้อเราอยากเอา enquiry สวยชีเลยเนาะ reservation enquiry สวยชีเลยสรุปเดี๋ยวกูที่เชื่อได้ level one มาที่สิ่งที่เราสวยเดียวละแล้วคนที่ reservation เนี่ย level zero สวยตัวคนที่ reservation สวยเราชงงูสวยเลยจ้าแล้วที่แบบมา entity นักผู้ชี้มาสุดที่เชื่อว่า customer รู้แบบมา guest ฮะล่ะที่แบบมาเนี่ยแบบมา admin แล้ว guest ก็ตัวมหาลูกอยากเลยส่งฟองพี่ลูกอยาก hotel reservation ส่งฟองพี่แล้วตัวฟองพี่เนี่ยเชื่อเลยว่าตัว information admin ติดฮะล่ะแล้ว admin นี่พี่ตัวแต่ reservation process การนี่จะเสร็จหมดตัวนะ information นี่เปลี่ยนไปแล้วแต่เรามาดีส่งเราไม่เอาคนละตัวแค่มาแล้วตัว cancel ลูกอยากเลยอะไร information เนาะ guest การนี่เปลี่ยนชื่อลูกอยากเลยสูงอยากแล้วที่หากูได้ใช้ test ไว้เลยสูงเช่นตัวที่ดัชตู้ได้ทักเท่าไหร่นะที่ reservation process ก็ทักเท่าไหร่สูงอยู่สูงไปอย่างเราเลเวล2มาจากเราแต่ basic ทำเลย basic ก็ตัวส่งให้เราได้ย้อนวิดีโอเท่าไหร่แต่ guest ก็พาลงเลยว่าบอกเนาะที่ reservation นี่ก็ admin นี่ก็รู้ลงยากเลยสำหรับคนที่ประกาศไปยากเลยส่งวิดีโอเท่าไหร่อะไรบางสิ่งที่เราจะช่วยยากเอ็นอันกูอะเราตัวที่มาอะไรที่ปลุกเลยสูงสุดแล้วเราได้รู้ว่าเราจะไปตัวไหนเข้าไปเนาะรู้ว่าเราจะไปวันไหนไอ้เนี่ยมาเอาปั๊มมาเลยเนาะอาม่าลีเนี่ยเนี่ยตีท่าผ่านไปเลยตัวสุภาษิตที่มาสุยมันรู้อัพเพนเนี่ยฮัลโหลมันรู้อัพเพนเนี่ยที่เชื่อว่าอันเดียดี process ที่จะมาแข่งเนี่ยที่มาสุคุเป็นมาพับแยกอะไรตัวเราแยกอะไรด้วยล่ะโอ้ไอ้รอ customer ก็ตัวพาเลยสุโอรามาเลยกว่าฮัลโหลโอรามาเลยเปลี่ยนพาลงเลยเปลี่ยนมาลงเลยเปลี่ยนพาลงเลย complaint เลยเขาเดินมาตัวนี้เออเราโซลูชันที่ก็ใช่ไหมโอรามามาหรือโอราดีดันยาบักกันว่าเราเป็นมันเป็นคอมเพลนเขาบอกเนาะแล้วที่ที่อะไรมาตัวก็ใช่ไหมทรานสัคชันสูบีเดอร์ทรานสัคชันตะคุบก็ฮะล่ะเออเราอยู่รู้ทับบีเดอร์ฮะล่ะที่โอรามาเนี่ยหามาตัวทรานสัคชันก็ทับบีเดอร์สวยหลังอยู่ฮะล่ะทับบีมาแทนยาเฮ้ยเนาะมาจากเราโซลูชันที่เย่ก็ชอบสเต็ปเดียวเขาบอกไปเลยเนาะโอ้โหรู้ความเลยเนาะเช็คการที่มาทำโซลูชันต่อเขาบอกไปก่อนว่าเยอะจังเลยที่ฮาร์ดลุยมันรู้อะไรฮาร์ดมันสวยเนี่ยบอกเป็นเรื่องสีเล็บมาของสวยเนาะอะไรก็ที่เราพูดให้คนอื่นได้ดีทามันนั่นความดีรู้เลยเนาะดีรู้เลยดีทามันเนี่ยเราที่ดีจะรู้ความสัมพันธ์เส้นวันเลยรู้ติ้งรู้ยาเลยฮาร์ดเอ็งกูเอากูรู้ลุลุยาเลยสุดาลุยเนี่ยที่เป็นมาที่ทามาเลยเราคู่ที่เจอเดี๋ยวคุณลุงน่ะเป็นตัวมีเสียชีวิตแล้วน้ำเลยนะชีวิตชีวะชีวิตเนาะเราใกล้เกลียดเพียงที่ชาบ้าเนาะมาเฟรนช์สวัสดีไหมเนาะเข้าไปเนาะเราวิดีโอมันเกี่ยมาคู่ที่เชื่อคงสวยมาลีบผมจะมาเนาะประมาณอะไร last time or use case case นัดคู่อะไร last time last okay นัดคู่อะไรsequence sequence ตะคู่พาลาบิเลย data flow data flow นี่ผมจะได้เลมิวขึ้นมาบิเนาะสวยท่าเหรอเออนี่เป็นยาล่ะสรุปคุณจะเลคเชอร์กูเนี่ยโอ้ตะบักกะจองตัวล่ะเนาะทูลงแค่จองตัวล่ะเนี่ยนี่สักเนาะโอ้นังคู่เมมโหลนะแล้ว eclipse editor sheetมีชื่อเฉยๆแต่ว่าเราหัวชื่อแต่ว่าหัวเนี่ยตรงนั้น VS Code นะบ้าป่ะ Visual Studio Code เนี่ยตรงอ๋อ Visual Studio Code เนี่ยล่ะยากป่ะเนี่ยอะไรโอ้ฟังรู้ยากเลยมั้ยล่ะ Run รู้ยากเลยมั้ยล่ะ Visual Studio Code ยากเลยเนาะโอเค Run รู้ยากเลยอ่ะแล้วทีนี้เราจะมา Eclipse ตรงนี้ล่ะเนาะถ้า Eclipse แกรู้ต้องอยู่ในโซลูชั่นโหว่าก็รู้ท้องยากอ่ะกูทีนี้ example นี้มาจะ Justin Bailey โหเสร็จพี่แล้วชิมกัน
အရှေ့ပိုင်းမှာပြောပြီးသွားပြီဟာဒီ system development life cycle ပါအဓိကအဖြစ်ဒီရှေ့တို့ဘာတွေရှိလဲဆိုရင်ဒါ project ပိုင်းကိုကြည့်မယ်ဆိုဟာဒါ project ပဲတကယ်တမ်းကြရင်တော့ဒါ system တစ်ခု develop လုပ်တယ်ဆိုတာ project တစ်ခုတိစောက်တာပဲအဲ့တော့ project တစ်ခုကို initiate လုပ်တယ်ဟာ project ကို start up လုပ်တယ်ဒါတွေက project management ရဲ့ methodology တွေမှာပါပြီးသားတယ်ဆိုတော့ဒီ project စလိုက်တယ်စလိုက်ပြီးဆိုလို့ရှိရင်ဒါ feasibility လုပ်တယ်ဟာ system development system ပဲ design လုပ်တယ် coding လုပ်တယ် testing လုပ်တယ်ဟာနောက် implementation လုပ်တယ်စသဖြင့်ပါနော်ဒါလေးတွေကဆိုတော့အခုဒီ system design ကိုတခြားတို့ပုံဆွဲပြီးတော့ဒါပုံဆောက်တိဆောက်ပြရဟုတ်လားဒီ system တစ်ခုတိဆောက်တယ်အဲ့တော့တိဆောက်ပြီးတဲ့အခါကျတော့ရှင်နောက်ပိုင်းရတခြားတို့ဘာရေးရအောင်ကုတ်တင်ရေးမယ်ဟုတ်ပြီနော်ကုတ်တင်ပြီးရင်ဘာလုပ်ရမလဲ testing တော့ဟုတ်တယ်မှဒီကုတ်ကန်ဖန်မဖန်နော်သူ design နဲ့တိဆောက်ထားတဲ့ဒီဘောဒီရတာရဟိုမှာပေါ့သူ့မတူပေါ့နော်ဟုတ်လားပြီးရင် requirement တွေနဲ့ kait မ kaitinput output တွေကဟာဒါ test တွေလာရပြီးတော့မှဒါ customer ရဲ့သူ့ရဲ့ site ထဲကိုတွားပြီး implementation လုပ်တင်ရပြီး installation လုပ်တာเนาะ installation တွားလုပ်မယ်ပြီးတော့မှဟာဒါ maintenance ဆိုတာအမားတွေဘာလို့ပါလဲဆိုတော့ထပ်ပြီး maintenance လုပ်အဲ့ဒါဘောနဲ့ဟာ project ကဒီအလုပ်လုပ်တာအဲ့တော့ပြန်ရမယ်သူတို့ဒီဘက်ပြန်ထိုးထားလဲဆိုတကယ်လို့နောက် project တွေရှိရဆိုတော့ဒီကနေထပ်ပြီးဟာလိုအပ်ချက်တွေအားလုံးကိုတော့ထပ်ပြီးဒါအသုံးပြုလို့ရတယ်ပြင်ဆင်လို့လည်းရတယ် extend လုပ်လို့လည်းရတယ်အဲ့ကြောင့်ဒါ project life cycle ပေါ့ဘာလို့လဲဆိုတော့အခုဒီဟာပေါ့ testing ဘိုင်းเนาะအဲ့တော့ဒီခု design implement ကတော့ကျွန်တော်ကုတ်တင်မဲ့တော့တည်ပြီးသားပဲဒါကုတ်တင်ကတော့ဟိုစင် programmer တွေပဲဖြစ်ဖြစ်เนาะဒီ outsource ပဲဖြစ်ဖြစ်ဟာလားဒီလိုကျွန်တော်ကုတ်တင်နေရေးချရတယ်ပြီးတဲ့အခါကျလို့ရှင်တချို့ဆိုလို့ရှင်လဲဟာလားဒီ online မှာဆိုရှင် platform တွေရှိတယ်ဟာလားဒါဆို e-commerce system တွေဆိုလို့ရှင် platform တွေရနေပြီးတော့တခါတည်းသူတို့ဟိုပေါ့တအားလုပ်ချင်တဲ့ business နာမည်လာပေးလိုက်ဟာလားဒီထဲမှာသွားပြီးတော့သူတို့ package တွေနဲ့တခါတည်းဆာဗာမှာ hosting လုပ်ပေးတဲ့ service တွေရှိတယ်အဲ့တော့အခုနောက်ပိုင်းကဟာလားဒီလိုမျိုးကုတ်အတွက်ကိုဒီအလွယ်တကူအသုံးပြုလို့ရတယ်ဟိုလည်းပေါ့ design တွေနော်ဒီသူ့ framework တွေ platform တွေအများကြီးပဲရှိတယ်ဆိုတော့ကျွန်တော်တော့ကုတ်ရေးတဲ့အပိုင်းကတော့တက်ဆိုင်ရာprogramming language เนี่ยหาคู่เยเนาะဒီ batch ပေါ်မှာ multi ပြီးတော့အသုံးပြုနိုင်တယ်ပုံစံတွေပြလို့ရတဲ့ open source တော့မှာလာเนาะပြီးရင်ဟိုကိုယ့်ရဲ့ပြောတဲ့အနေနဲ့က business ကဘယ်လို programming language နဲ့ပတ်သက်လို့လဲเนาะအဲ့တော့ခုကကိုယ့်ကိုပွားပါပဲဟာလား e-commerce system လိုမျိုးမှာသုံးမယ်ဆိုရင်တအား PHP open source တွေเนาะဒီဟာတွေရှိတယ် platform တွေရှိတယ်အများကြီးပဲဟာလားအဥပမာပြည့်ခုဆိုလို့ရှင်တို့ဘာတွေသုံးလို့ရလဲ Shopify Shopify မှာလို့မကြောက်ရဘူးလားဟုတ် Shopify လို့ဟာလားเนาะအဲ့ဒါအများစုသုံးကြရတယ်เนาะအဲပြီးရင် Big Commerce တို့ဘာလို့ကြောက်ရမလားဟုတ်เนาะ Big Commerce တို့ဘာလို့အဲ့ဒါတွေကဒီ open source platform open source ဆောင်ဖြစ်တယ်ဟာလား e-commerce platform ပေါ့เนาะ e-commerce platform တွေမှာကျွန်တော်သုံးလို့ရတယ်အဲအဲ့ဒါမှမဟုတ်ဘဲねတို့ဘာတို့ဟာလားဒီ e-commerce ဟိုဟာပေါ့ဟို PHP open source တွေဘာတွေသုံးနေလဲဆိုရင်ဘာတွေရလဲဟိုရှိတယ်လေဟိုရှိတယ်အရှိရှိတုန်းကတော့ OS Commerce တို့ဘာလို့ရှိတယ်အခုဟိုဟာရှိတယ်လေ PHP နဲ့ပတ်သက်လို့WordPress တို့ဘာလို့ကြောက်လဲမလားဟုတ်သုံးတယ်အဲ WordPress တို့ဘာလို့သုံးလဲမလားဒါလေး open source ကိုကုတ်တွေ download လုပ်ရတယ်လေဟုတ်တယ်မလားနော်အဲ့တော့ဒါတွေကိုအသုံးပြုပြီးတော့ဒီချက်တော့ကုတ်ကင်ရေးလို့ရတယ်နော်ဒါကုတ်ရေးလို့ရတယ်အဲ့တော့ဝင်မလဲကိုဖတာကို programmer ငားပြီးတော့လေဒါကုတ်ကင်ရေးလို့ရတယ်တဲ့ဆိုတော့ဒီကုတ်တင်ရေးပြီးသွားပြီဆိုရင်ပေချာဘက်ကတော့ဘာလုပ်ရတော့လဲဆိုရင် testing လုပ်ရတော့ဟုတ်ပြီနော်အဲ့တော့ testing လုပ်တာလည်းဒါတည်ပြီးသားပဲအဲ့တော့ testing လုပ်တဲ့အခါကျလို့ရှိရင်နော် bugs ဒါ error တွေ bugs တွေဟာ error ဆိုတော့ကုတ်ထဲမှာ error ပါနေတာဒါကတော့ abnormal operation တွေဖြစ်တာပေါ့ဟုတ်လားအဲ့တော့အဲ့လိုမျိုးတွေဖြစ်နေတဲ့အကြောင်းအရာတွေအားလုံးကိုကျေတော့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီစစ်ဆေးရအောင်နော်စစ်ဆေးပြီးတဲ့အခါကျလို့ရှိရင်နောက်ဆုံးမှာကိုလိုချင်တဲ့ဒါအောက်ဖို့ထိရအောင်ဒီတန်ကန်တော့မှဒါ customer တစ်ထဲမှာချင်ပါအပ်ကိုဆက်နေတယ်နော်အဲ့တော့ program တွေကို test လုပ်ကြတယ်နော်အဲ့တော့ test တွေကဘယ်လိုမျိုးတွေလုပ်ရလဲဆိုလို့ရှင်ကိုယ့်ရဲ့ program ကိုပေါ့နော်ကိုယ့်ရဲ့ program ကဒီကုတ်လုပ်ထားတာကအဲ့ဒါဒီဟောပေါ့သူရေးထားတဲ့ condition နဲ့ kait မ kait နော်ဟုတ်လားအဲ့ဒါလေးနဲ့ဆက်ရတယ်အဲ့တော့ verification နဲ့ validation နဲ့ဆက်ရတယ်ဆိုတော့တကယ်တမ်းမှာတော့ဟုတ်လားဒီအသုံးဆုံးလေးက testing ဘိုင်းမှာဆိုရင်သူကဒီအသုံးဆုံးလေးနဲ့သုံးလို့ရှိတယ် verification နော် verification ရဲ့ဒါလည်းနောက်တစ်ခုက validation ပြောကြည့်ပါအောင် testing မှာတော့နှစ်ခုပြောတယ် verification နဲ့ပါတယ် validation validation
โอเคเนาะเออโหว่าบ่ valid ขึ้นบ่ขึ้นสู่ละก็ตารุก็ดี import แท้ไล่ไปเนาะเออ import แท้ไล่ไปอะล่ะปีละคาจ้าโหลสิไอ้ import ก็ตารุก็บ่ถั่วละเลยสู่ process โหลดิหั่นล่ะ process โหลดิบ่ถั่วละเลยสู่ output ถั่วละเออโหว่าบ่ calculator program မျိုးมาสู่โหลสิตารุก็โหว่าบ่ 1 2เนี่ยป้องมีสู่โหลสิถ้าได้ยาได้3ฝั่งถูกต้องมั้ยล่ะถ้า plus ขึ้นอ่ะ operation อ่ะดิဆိုတော့ဟိုသူကဒီဇိုင်းလုပ်ထားတာကဒါအချိန်ပိုင်းမှာဆိုတော့အခုဆိုလဲတကယ်လို့ဒီ system analysis and design မှာဒီဇိုင်းနေစောက်ဟဲ့လား calculator program ပါဒါ class ပေါ့ဟဲ့လား class calculator လို့ပြောရင် add ဆိုတဲ့ function ပါပဲဟုတ်ပြီနော်အဲ့ add function ကဘာလို့လဲဆိုလို့ရှိရင်သူရဲ့ဒီထွက်လာတဲ့အကြောင်းအရာတွေပေါ့နော်ဒါလုပ်ထားတဲ့ process ကကုတ်ကမှန်ရပြီနော်ဆက်တယ်ဟဲ့လားအဲ့ဒါလေးတွေကိုတော့စစ်ပြရအဲ့နောက်တစ်ခုကကျတော့ procedure တွေပေါ့ဟိုကမှာအရင်လဲဆိုလို့ရှိရင်ဥပမာဖြင့်အဲဟိုဆက်စားခြင်းမှာတို့ class design နေစောက်ပဲဟဲ့လား design စောက်ပြီးတဲ့အခါကျတော့ရှင်ဒါ coding တွေရေးတယ်စသဖြင့်ပေါ့နော်အဲ့တော့ coding တွေရေးပြီးတဲ့အခါကျတော့ရှင်ခုန testing တွေလုပ်တယ်စသဖြင့် project တစ်ခုရယ်လုပ်ဆောင်မှုအဆင်ဆင်ဟဲ့လားအဲ့လိုမျိုးစစ်ဆေးတာတွေလည်းရှိတယ်တဲ့အဲ့တော့ဘာဖြစ်ဖြစ်ဒီအားလုံးကဒီချက်တော့ဆွေးရတာနော်ခု system တစ်ခုလုံးကိုလုပ်ဆောင်နေတာလေအားလုံးကဟိုပေါ့ desirable program ဖြစ်လာလားပေါ့နော်အဲ့တော့ undesirable မလုပ်ချင်တာတွေကဒါဖြစ်လာသလားဒါတွေအားလုံးဆွဆွေးပေးရတယ်အဲ့တော့အဲ့လိုမျိုးဆက်လိုက်တဲ့အခါကျလို့ရှင်မှားပြီဆိုရင်တော်တော် error ကိုမလုပ်ပေးရအောင်လို့ရှင်ပုံတယ်ဟလာဒီအထဲမှာ error တွေဘာတွေပါလဲဆိုလို့ရှင်ဆက်ပေးရအောင်နေတယ်နော်အဲ့ဒီတော့ဒီမှာဆိုလို့ရှင်ဟလာဒီ testing လုပ်တဲ့အပိုင်းပေါ့နော်ဒါ testing လုပ်တဲ့အပိုင်းမှာဆိုရင်system တစ်ခုလုံးကိုဟလာဒီ test လုပ်တာရှိတယ်เนาะ system တစ်ခုလုံးကို test လုပ်တာရှိပါတယ်တဲ့ဒါ program ကတော့ထဲအကုန်လုံးလေးတွေကိုဒါ test လုပ်တာအဲ့တော့ဒီ program တွေကို test လုပ်ပြီဆိုလို့ရှိရင်ဒီ system တစ်ခုလုံးကိုဟလာတကယ်ပြီး integrate လုပ်လိုက်တဲ့ system တစ်ခုလုံးမှာရှိတဲ့ program တွေအားလုံးကို test လုပ်တယ်ဒါဆို system တစ်ခုလုံးနေနဲ့ဖြန့်သွားပြီဆိုလို့ရှိရင်ရပါပြီအဲ့တော့အပိုင်းလိုက်ဒီ teacher test လုပ်ပြီးတော့ခိုင်ချလို့ရှိရင်ဒီသူ့ရဲ့နောက်ဆုံးပိတ်ဟလာရလာတဲ့ actual data တွေရလာလို့ဆိုလို့ရှိရင်ကျတော့ဒါသူ့ရဲ့ဟိုကတော့ system တစ်ခုကကောင်းကောင်းမလုပ်လို့ပေါ့လေဆိုတော့ကျတော့ပြနိုင်တယ်အဲ့ဒါမှမဟုတ်လို့ရှိရင်တော့ဘာလို့ရတော့မလို့ရှိရင်အမှားတွေပါလာလို့ဆိုတော့ကျတော့ fix လုပ်ပါဆိုဟလာပြင်ရတာတော့เนาะဟိုထပ်ပြီးတော့ထည့်ရတာတော့ဟလာနေရာပြင်လို့လုပ်ရတော့မြဲတဲ့အဲ့တော့ဒီအရာအလုံးပြီးသွားရင်တော့သိကြတယ်ဟလာတို့ဘာလို့ရတော့မလဲဆိုရင်program က flawless ဖြစ်သွားတယ်ပေါ့ဟုတ်လား flawless ဆိုတာကတော့တော်တော်ဟုတ်လားဒီထဲမှာလည်းပပအမပါလာရှိအောင်မယ်အဲ့တော့အဲ့ဒါတွေကနောက်ပိုင်း maintenance ဆိုတာတော့ဟုတ်လားပါတယ်တော်တော်များများအမတွေကင်းသွားပြီတော်တော်မှန်သွားပြီဆိုလို့ရှိရင် implementation လုပ် implementation လုပ်တာက user site ထဲမှာသွားပြီးတော့ implementation လုပ်တယ်เนาะဒါ system ထဲကိုသွားပြီးတော့ compile လုပ်လိုက် compilation လုပ်တယ်ဆိုတော့သူ့ကိုထဲကို file install လုပ်တယ်ဟုတ်လားဒီပြင်ဆင်ပြီးထည့်လိုက်တယ်အဲ့ training တွေပါတယ် training တွေပါပြီးတော့ manual တွေပေါ့ဟုတ်လား manual တွေdocumentation တွေစသဖြင့်ဒါတွေအားလုံးကလိုရမယ်ဆိုရင်ဘာလုပ်ပါလဲတဲ့အဲ့တော့ implementation လုပ်တာတွေကဟလာတကယ်တော့ပြောရင်တော့အများကြီးပဲ hardware ဘိုင်းနေလဲစဉ်းစားတယ် software ဘိုင်းနေလဲစဉ်းစားတယ်เนาะပြီးရင်နောက်တစ်ခုကဒီ installation လုပ်တဲ့အချိန်တချို့ကြတော့လဲဟိုပေါ့ upgrade လုပ်လိုက်တာရှိတယ်ဟလာကို system နဲ့အသစ်အစားထုတ်လိုက်တာရှိတယ် data တွေ migration လုပ်ရတာရှိတယ်အဲ့တော့ဒါမျိုးတွေအားလုံးကတခြားဘောက်စဉ်းစားပေးရတယ်တဲ့အဲ့တော့ဘလိုမျိုး operation လုပ်မလဲဆိုတဲ့အပိုင်းတွေစဉ်းစားရတယ်။အဲ့တော့ဒီ user ရဲ့ computer တွေထဲမှာသွားပြီးအသုံးပြုမှာဖြစ်တဲ့တွေ့ကြုံကိုသတိထားရတယ်။ဟုတ်လားဒီဆင်းရလဲရေးကြည့်တယ်။အဲ့တော့နောက်ဆုံးဒါအားလုံး okay သွားပြီဆိုလို့ရှိရင်ဒါ training ပေးလို့လည်းရတယ်တဲ့။နော်။အဲ့တော့ဒီမှာ implementation ဘိုင်းဆိုလို့ရှိရင်ဒီချက်တော့အဲ့ show system တွေကြတော့သွားပြီး old system ကိုဟုတ်လား new system နဲ့သွားပြီးဒါရဲ့ replace လုပ်တယ်။အဲ့တော့ old system ကိုသုံးအောင်ဟုတ်လား new system နဲ့is all over like that. တချို့ကြတော့လေ old system က run နေတယ်ဟာလား new system ကိုအဲတပြိုင်တည်းပေါ့နော်ဒါသုံးတယ်ဟာလေးတွေကိုထည့်ထည့်ပြီးတော့ run သွားတဲ့ပုံစံမျိုးလေးတွေကိုလုပ်တယ်တဲ့အဲနောက်တစ်ခုကကြတော့ဒီဟိုပေါ့ pilot ပုံစံမျိုးပေါ့ဟာလားအဲ့တော့ pilot ပုံစံမျိုးကကြတော့ဒီ system အစ်စ်ကိုနော်အဲဟိုဘာလေးနဲ့ထည့်ထည့်ပြီး run ပေးနေလဲဆိုလို့ရှိရင်ဒီ old system ရဲ့ဟာလားဒီအချင်းပိုင်းအတိုင်းအတာကအပိုင်းလေးတွေနဲ့တပိုင်းစီတပိုင်းစီထည့်ထည့်ပြီးတော့ run တဲ့ပုံစံမျိုးတွေကိုထည့်ပြီးတော့ run ပါလေတဲ့နော်ဒါတော့နောက်ပိုင်းပါဒီ data ပါအဲ့တော့ဒါလေးတွေကဒီချက်တော့ဒါ implementation လုပ်တဲ့အပိုင်းပါလေနောက်ပိုင်းကျရင်တော့ဒီချက်တော့ဘာလေးဒီ Java လောက်ရအောင်လဲဆို documentation တွေဟာလားဒီ user ရဲ့ documentation တွေ system documentation တွေဆိုတော့ user တွေသုံးရတာဟာလားဒီအဆင်ပြေအောင်လို့เนาะဒီ system ကိုဘယ်လိုမျိုးဟိုအလုပ်လုပ်တယ်လဲဆိုတာကို user ကိုဟာလားဒီမြင်သာအောင်လို့သူ့ရဲ့ point of view ကနေပြီးတော့မြင်သာအောင်လို့ကျွန်တော် document လုပ်ပေးရတယ်အဲ့တော့မှသူကသုံးတယ်ပါဟာလား
แล้ว system documentation เราคุยตารู้ปุ่งสวยอะไรแต่ system design นี่เนาะ design ปุ่งนี้ปุ่งที่นี่ฟูรีอะไรเนาะดีๆจะได้มาบ้านเลยที่จะ dictionary ทารีอาน้องอะไรแล้วคุยอะไร solution เจอรู้อะไรดี design change เนี่ยอะไรปุ่งนี้ change เนี่ย solution ทารีอาน้อง reference ของนี่อะอะไร reference ของนี่เนาะใช่ว่าแต่ system ที่การตัวชั้นที่อาลุงกูแล้ว change สุดท้ายติดดาวสุดท้ายทารีอาน้อง documentation นี่ตัวใหญ่เนี่ยส่วน maintenance ก็เราได้เกลือน่าพิจารณา error เลยฮะล่ะที่เปลี่ยนบาลอะไร eliminate ลูกตัวเองเนาะไปช้าเนาะ function นี้ถ้าวิ่งออกแต่ extension ลูกได้ไปไม่สามารถไปฮะล่ะแล้วอะไรอารมณ์ปาร์ติชันเนาะแต่ maintenance มันรู้แต่เทียบแล้ว system scope ก็น่าพิจารณา life cycle มาบ้างเนาะถ้าเรียกซึ่งสามารถไปนี้เลยแล้วที่ maintenance ลูกมี solutionดีสุดแต่เนี่ยดาวลูกสองชั้นก็อยู่เลยดิฉันตีอย่างเนี่ยเนาะจะ change สีบาร์เรลูกเลยแล้วเราใช้ additional requirements เลยบาร์เรลส่วนตีอย่างเนี่ยเนาะที่ดีสุดแต่เนี่ยลูกสองไหนเนี่ยบางคนมันชอบฮะล่ะดูเราที่ดี skill level พี่ตาเลยดีดีได้เราที่แค่ไหนตาเลยเราเหมือนเนี่ย brand ไหนตาเลยสอดจะเป็นทารีอารมณ์เลยแค่ไหนเนาะที่ว่าจะเป็นการสอบเฉลี่ยใกล้ตาเนี่ยเนี่ยแล้ว requirements ที่อารมณ์กันเนี่ยก็เลยจะรู้ว่าบาร์เรลอัตราเป็นสุดาวเชียร์ไล่เก่าไปอย่างไรเชียร์อะไรดีเนาะบางคนอย่างนี้แหละถ้าเรียลุงก็เชียร์ดูดีสุดท้ายไลฟ์ไซเคิลมาจากป่าเลยไปแล้วไอ้ไปมาคือถ้าดีแล้วนั่นแหละที่สิ่งที่ถ้าเดียวมาก็ดีดัสตินลูกแก่ไปเนาะดีดัสตินลูกแก่ไปนี่สุดท้ายนี่แหละเนาะดัสตินไปแล้วชีไปมาimplementation ปีนี้พอเรียบร้อยแล้วเนาะฮะแล้วดัสตินไปนี่บอกดัสตินไปนี่กูเชียร์ว่าเฮ้ยลูกมิวฮัลโหลที่ต้องน้องนี่เดี๋ยวที่โปรโลตเลยสูชีเจสตินี่พาร์เลยที่เจสลูกแต่ปงจะมีชีวะเลยแต่เจสฮาร์เนสเนาะเจสฮาร์เนสส่วนใหญ่ตัวที่โอ้ดูเรียสสแตมเนมฮะดีเจอร์เรียกนะเจอร์เรียกพวกฮัลโหลลูกไรเกดีเจอร์พวกที่ process การลูกแต่ขยันชีเอาพวกการที่เข้าไปแบบเนาะฮาร์เนสก็จูบไปเนาะฮัลโหลทิ้งช่วงนี้เราทิ้งช่วงนี้เนี่ยดีจัสติงลูกแก่มาตัดที่มันจะต้องรู้ใจเนี่ยเราออโตเมชันจัสต์ตัวร้านอะไรจ้าเนี่ยฮะล่ะที่อินพุตฮะล่ะที่ process ก็process ก็บอกฮะล่ะอินพุตที่จ้าเนี่ยคุณเอาพุตที่จ้ายาวที่ process การมาเลยก่อนแล้วอะไรบางที่ process เสร็จแล้วจะมาเลยสักทีทุกอยู่จัสมาตัดที่นี่นะเจ้าเทมเนาะตัวตัวโรมาติกของตัวร้านขายของชาติเนี่ยเราคู่เจนสีไล่ดีเราฮะล่ะที่อินพุตได้อินพุตได้ไล่เท่าไหร่ไม่พอเพียงแต่ที่โปรแกรมร้านอะไรจ้าเนี่ยเออฟังก์ชันเราพานี่เนี่ยเป็นฟังก์ชันเราลูกๆได้หลักมันเนี่ยสักทีอะไรดีเนี่ยมันจะรู้พาลูกๆยาเลยสูงชิ้นเทสติ้งลูกๆยาอะไรเอาเทสฮาร์เนสของเขาเนี่ยเนาะเทสติ้งเลยโว้ที่กูดีมาหาละเทปเดียวเลยยี่ลูกยาไอ้ก็ใช่หมดตัวที่กูดีเลยพาลูกเขาเลยสูงสตาร์สูงหลักไทรเวลสูงโคสูงบิดาที่นี่เป็นตัวเรียนโปรแกรมสูงเลยแล้วกูเองที่โปรแกรมเนี่ยมาบ่เนาะที่เทสติ้งลูกๆโปรแกรมนี้เนี่ยเทปเดียวเลยเทปเรียนยาเนี่ยเราทุลุปงสันมิวลงลงแต่ละโซจะมาพาปงสันในพิจารณาสมเชื่อว่าเจสกิจดีฮัลโหลดีไหมนี่พิจารณาจะยังกู้แอปพลิเคชันมาขอไหมฮัลโหลดีแอปพลิเคชันถ้าสิบคนก็ได้ยี่สิบเมย์เนาะขอพิจารณาลงเชื่อดีกว่าเช่นเราดูคอร์ดลงไหมไปมาพูดดีทั้งไหมฮัลโหลดีสมบูรณ์เราจะดัสก็เลยมีโซลูชันที่ได้เข้าหลังมาล่ามาล่าสดขึ้นมาเข้าหลังเราเชื่อว่าลูกอะไรสูงมาทานแล้วปูลงไปเราไปฟังเชียร์มาหนีบีฮาราเบรีไปหาการลูกสองเจ้าก็อินพุตให้เราเอาปูการรวยหนีได้ซาดเป็นปูเท่เจเน่ปูท่องเจเน่เอาปูฮาราปูท่องเจเน่เอาปูมียาปูซาดเป็นฮาราทารีอาลงูฮาลูกอะไรสูงเชื่อว่าปูดีเนี่ยเราเราสู้มาฮาราดีได้ทารีอาลงูฮาลูกอะไรสูงเราซาดีอาลงูเนี่ยท่านเชื่อในฮาลูกเราจะดีอะไรสรุปที่มาส่วนฮัลโหลที่ test harness กูต้องพิจารณา solution กูว่าบรรลุปงสันดูเลยฮัลโหล testing ที่ได้เนี่ยลูกหลงเลยส่วน scenario นี้เนาะถ้าปงสันรีจะใช้รีชาร์จเนาะกูพาที่ได้เทมเลยส่วนนี้กูเส้นทางนี้เลยเนาะ test harness ก็เป็นส่วนปงสันรีอะที่กูพิจารณาเนี่ยแล้วกู test หลาย library ก็ library ส่วนแล้วกูตารู้ต้องมีเรื่องชาวบ้านรู้ว่ารู้มาแล้วตัว programming วันนี้ชีเนี่ย library ชีเนี่ย library ส่วนแล้วตารู้น่าเลยละ library อะไม่รู้น้าอะไรทานว่าลิก็เก่งเนาะเข้าใจมั้ยล่ะไอ้ก็เก่งมารู้อย่างเลยเย็บพี่ตาเลยเข้าใจมั้ยล่ะเข้าใช่เนาะเย็บพี่ตาเลยมารู้อย่างเลยแต่ขอต้องไม่เอาล่ะอย่าเลยโอ้เอ็นพอร์ตแล้วก็โปรเจกต์ทำมาแล้วไม่เอาล่ะโอ้โอเคเข้าใจมั้ยอ่ะส่วนโหดีหาวตัวดีก็เก่งมารู้ๆดีเลยเข้าใจเนาะอ่ะแล้วตัวမျိုးเล็กๆเนี่ยตารู้ไลฟ์นี้กูขอพี่อ่ะคาจาให้จากกูไป
วันนี้เนาะไอ้พี่ run I just run run พี่ดูเช่นเดียวกูดีกว่าถ้าเราไม่ได้รับมาเราดีกว่าไอ้ปงสันดูเลยนะที่เรา test เนี่ยแหละเราเช่นเช่นนี้มาฮะล่ะโอ้ testing ลูกคนตัวเราใน library พี่ก็เชียร์เอาไปเนาะเราพอต้องเนี่ยเดี๋ยวกู test ลูกเดียวก่อนเนาะพี่ดูเช่นเดียว run เนี่ย run พี่ดูมาเอาไปกว่าล่ะฮะล่ะ testing ลูกเดียวสุดท้ายเอาไปกว่าล่ะมาละมาละบอกฮะล่ะอะไรอารมณ์กูพี่เชอร์เราพูดนี่เนี่ยติงทายพี่อยากได้ฮะล่ะแล้วพอว่าโปรแกรมมาอุปยมพี่อยากให้เราที่เนี่ยพานี่ดีซะจะเป็นว่าเราพี่อยากสุดแล้วด่าหัวบาดเกลือด่าโปรแกรมไม่ไปอยากบาดเกลือส่วนนะฮะล่ะด่าหัวช้าบารุบารุมาเลยด่าสต็อปดีบันนี้เนี่ยขันเยอะดีเลยสุดแล้วด่าโปรแกรมนี้บอกด่าโปรแกรมจัดสต็อปเด็กโปรแกรมนี้สต็อปดีไปเลยแล้วที่ห้าก็จัดสต็อปโปรแกรมของฮะล่ะที่เนี่ยพูดเนี่ยว่าที่กูจัดสต็อปชั้นเนี่ยคลาสแต่ที่แค่เมนคลาสน่าที่เชื่อว่าว่าแบงค์สต็อปชั้นแบงค์คลาสฮะล่ะอะไรเนี่ยเช็คดีๆมาแล้วมาที่จัดสต็อปอารมณ์ของเราเลยเนี่ยยี่เอ็นนักฟังม็อกที่ตรงสามเนี่ยเนี่ยยี่เอ็นม็อกสุราการตัวแซมเปิลคลาสเลยเนี่ยแล้วน้ำนาลีบอ่ะแซมเปิลยี่เอ็นของเราเลยเนี่ยไอ้อะไรเนี่ยกูว่าบางรูปอย่างเลยสุดจะสนุกแบบนี้เนี่ยยี่เอ็นเราว่าบอกตอนนี้อ่ะพี่กูจะเกรนเนี่ยฮะล่ะคลาสตัวกูตัวแซมเปิลนี่ทุกแบบนี้แหละพาเจ้าลงชิ้นจัสต์โปรแกรมนี่เรนจ์นี่ไอ้เด็กสามจีว่าล่ะที่ลูกตลาดว่าล่ะมีฟังก์ชันในใจของตัวลูกตลาดสุดท้ายกูจะลงจากสามจีนี่อะไรไอ้ลูกยี่นี่แหละปุ่มตรงนี้ใช่ป่ะไอ้เด็กสุดละที่จัสต์เดียวฮะล่ะทำไมสิคุณอาตุเจ้าลูกว่าบอกโปรแกรมอ่ะก็เกมย้ายฟาเรนด้วยชาวบุตรที่เราพาลูกอะไรส่วนนี้จะไปไหนดีแต่โมจูนี่เด็กที่อยากจะสูงเราจะสูบีบีโซลูชันเราส่งจากเราไปอุตสาหกรรมจะสูงเนาะอินทิเกรตเข้าไปอะไรอินทิเกรตที่จะชิ้นเอเด็กสุดหรอมาส่วนนี้เราคุณอาเปียวเลยออโตเมติกจะสูงที่ตรงนี้เนาะออโตเมติกจะสูงที่มากูต้องเชื่อเนี่ยกูยี่เชื่อเนี่ยฮัลโหลจะสคริปต์ยี่เลยยี่วิธีการจะปรามิจาฮัลโหลปรามิจาสุราทารุปันเนี่ยเผาเส้นอย่างเดียวมาพี่เส้นโปรแกรมส่วนแอดฮัลโหลแอดส่วนเชื่อถ้าจะเส้นเนี่ยจะเส้นเบาเนี่ยเนาะจะเส้นเนี่ยจะเส้นเบาเนี่ยส่วนเชื่อเส้นงานทารุปันเนี่ยอย่างสัตว์ที่ฮัลโหลเราถ้าจะสคริปต์ยี่เนาะเราจะสคริปต์ยี่เนี่ยตัวปรามิจาที่เนี่ยเส้นเลยเนาะเราเป็นเรื่องเชียร์และในไลฟ์สตูดิโออินทิเกรตการเราคุณอาจจะต้องกู้ดีกว่าฮัลโหลกู้ดีกว่าโมจูริโอมาลงในส่วนเบาเส้นส่วนเชื่อฮัลโหลกงลงกูจะเน่ภาษายามยามเนี่ยแหละสรุปแล้วหัวมาสรุปเช่นชับอะคุณบาเจอร์ละวิชั่นสตูดิโอก็ฮัลล่ะโอ้ไอ้มาแอนยูนิตตัวมาลงยันสั่งจีกันละแอนยูนิตบางนั้นสิชับส่วนแอนยูนิตดอนนัดมีกาวตีละชาวาจารอเชลุจียูนิตเอาไปเนาะแล้วที่เชลุได้เปลี่ยนจีไปบ้างเอาไปเนาะหัวกูบาเช่นมาเล่าตรงเนี่ยตาบาบาเช่นจาวาดาวิชั่นสตูดิโอเบียร์วิชั่นสตูดิโอปกกะภาษาเปล่าตรงนี้ดูดิชิได้ไม่ชิได้ 1.64.0 ฮะบะ 1.64.0 ตาล่ะฮะล่ะ 1.64.0 ฮะบะ 1.64.0 ดิชิ 1.64.0คุณอาทูทูเลยป่ะนะฮะล่ะถ้าในสตูดิโอมันไม่จีเลยใช่อะไรเลยสิบ้านฮะล่ะถ้าเราดีเชื่อรู้ในการสานเลยนะแต่ป่าเล็กเนี่ยมาเราใช้ยูนิตเนี่ยเราพยายามทำเรื่องแอนยูนิตป่ะเนาะเราใช้ยูนิตส่วนเราถ้าเราชาวบ้านโปรแกรมมาชาวบ้านดับโลบายป่ะล่ะแอนยูนิตการเราพูดถ้าเราพิชาสตูดิโอก็เลยต้องในส่วนเช่นเดียวกันในเฟรมเวิร์กประมาณเรนจ์ของอย่างนี้เลยเนาะอะไรเป็นมุกเชียร์โอเคโอ้ยอ่ะคุณดีมากเลยดีดีอ่ะตอนนี้พี่เองเห็นผู้ชมอะไรนี่ก็ยังว่าตอนนี้ก็ไม่ใช่แล้วไม่ใช่แล้วไม่ใช่แล้วใช่หัวมีอะไรสุดเพรียมีอะไรผมมีอะไรจ้ะ
ညာเนาะအဲ့တော့တခြားဒီမှာပါလဲဆိုကိုနေ့ကသားတို့ run ပြရတယ် retail banking တွေ့လား package လေအဲ့တော့ဟုတ်လားဟုတ်တယ် retail banking package ကိုတခြားဒီထဲမှာ add လုပ်ထားလိုက်ရတာ add လုပ်ပြီးတဲ့ခါကျတော့ကိုနေ့ကပဲတခြား run ပြရတယ်လေဟုတ်လား bank main ကို run တယ်เนาะ bank main ကို run တယ် run တော့ဒီမှာဟလာပို့ပြီးဖတ်တာလေပေါ့เนาะแล้วถ้าเอาหมดไปเนาะครับเนาะอ่อสมมุติว่าที่แค่ที่โปรแกรมเนี่ยค่ะจะว่าได้คลาสเนี่ยได้ชื่อเนาะฟังก์ชันเนี่ยได้ชื่อไอ้แท้ก็ค่ะโหตะแกง process ลงไปอินพุตและเอาท์พุตก็တော့แล้วจะ testing ลงไปเนาะยาได้แต่ว่าที่แค่บาลีไปสร้างขึ้นอ่ะแล้วส่วนဒီထဲမှာလည်းတခြား deposit withdraw လာမယ်အဲ့ဒါရေးထားတာဟုတ် deposit ဟုတ်လားအဲ့တော့ deposit ပဲရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ deposit နဲ့ပတ်သက်တဲ့အချက်လက်မှန်သလားဆိုတော့ဒီ function လုပ်ဆောင်ချက်မှန်သလားဆိုတာကိုတခြား test လုပ်မယ်နော်အဲ့ဒီ function အလုပ်လုပ်တာမှန်မှန်လို့ဒီချက် testing လုပ် testing လုပ်မယ်ဆိုတော့ဟိုပါပေါ့ဒီအနောက်မှာလည်း theory ကဟုတ်လားဒီချက်ဆက်ပြောပါမယ်အာမှန်မှန်ဆိုရင်ဒီချက်ဘာထည့်လဲရတာလဲdeposit ဆိုကွာဒီ balance ကို1,000ထည့်ထားပြီးတော့ဒီချက်ကို5,000ထပ်ထည့်ထားတော့အောက်ဘက်မှာ deposit က3,000ခွဲထွက်ရောမမှန်ဘူးလားဟုတ်ပါဘူးမှန်တယ်လေဟုတ်တယ်မလားဒါလိုမျိုးတနည်းအားဖြင့်ပေါ့ဟိုကိုယ့်ဘာသာကိုဒီ data input output နဲ့ဒီ program ကြီးကိုတစ်ခက်ဒီ program ကဟာလား program ကိုကင်ပြီးတော့ဒီချက် run လိုက်ရရတယ်အဲ့လိုမှမဟုတ်ဘဲနဲ့ခုပြောတယ်ဟာလား J unit တော့ N unit တော့ဆိုတော့ကွာ black box ရော white box ရောလားအနောက်မှာပါတဲ့ဒီ testing လုပ်တဲ့မသက်တွင်နေလဲဆိုသုံးလို့ရတယ်ဆိုတော့ तू อ่ะဒီ तू မှသာ तू ဟာ function တိုင်းကိုတစ်ခုချင်းတခြား line မစစ်တော့ဟာလားဒီ set မဲ့ပို့ set မဲ့ဒီ function တွေကို parameter ထည့်ပေးလိုက်တယ်ဆိုလိုတာကခုနပြောသလို deposit တာအဲ့တော့5000ထက်ခဲ့တယ်ဆိုရင် तू อ่ะ output က3000ခွဲထုတ်ထွက်တယ်အဲ withdraw က5000ထည့်လိုက်တယ်ဆိုလို့ရှင် output က तू อ่ะ5000ပဲကျန်တယ်စသဖြင့်ပေါ့ဟာလားအဲ့လိုမျိုးကျတော့ testing လုပ်လို့ရတယ်အဲ့တော့ java မှာကျတော့ तू อ่ะဟိုရှိတယ် new ဆိုပြီးတော့ဒါ J unit test case တွေ့လားဒီမှာလေအဲ့တော့တို့ဟိုဟာထဲမှာလဲ Visual Studio ပုတ်ခဲ့မှာလဲပါလိမ့်မယ်ဟာလား N unit test case ဆိုလို့ Visual Studio ပေါ့နော်ဒါ internal ဆိုတော့အဲ့တော့အဲ့ဒါလေးတွေနဲ့ဒီ share run လိုက်လို့ရတယ်အဲ့တော့အဲ့ class ကိုဒီ share ဆောက်လိုက်တယ်ဟုတ်လားဒီ share ဆောက်ထားတယ်နော်ဒါဆောက်ထားပြီးတော့မှဘာရလဲဆိုရင်ဒီမှာ bank name ဆိုတဲ့ share ကြီးရတယ် class ပို့တော့နော်အဲ့ class ထဲမှာခုဒါထည့်ရလိုက်ဒီကဒီနားလေးပဲမလုပ်လိုက်လဲဆိုလို့ရှိရင် actual balance ပေါ့ဟုတ်လားသူ့ရဲ့ဒီတကယ်ရှိတဲ့ balance ကိုရှင်းထုတ်ကြည့်လိုက်ဟုတ်နော်ထုတ်ကြည့်လိုက်ပြီးတဲ့အခါကျလို့ရှင်ဟိုပါပေါ့ဒီသူက deposit လုပ်ပြီးသွားပြီဆိုရင်ဟုတ်လား deposit ကခုနကဘာထည့်လိုက်လဲ5000ထည့်လိုက်တယ်ဒီဟာလား5000ထည့်လိုက်ပြီးတော့ balance ကိုဟိုတခြားထုတ်ကြည့်လိုက်တယ်ဆိုလို့ရှင်တကယ်ထွက်လာမှာဘယ်လောက်ထွက်လာမှာဆိုရင်တသိန်းခွဲထည့်ထွက်လာတယ်တွေ့တယ်နော်ဟုတ်လား actual ကအခု balance ထည့်ပြီးသားဟာကိုတခြား output ထုတ်လိုက်တာတကယ်တကယ်ဒီ program run လိုက်လို့ output ထုတ်လာအဲ့တော့ output ထွက်တိုင်းနာသူကဘာထွက်မှာဆိုရင်ဒီဟာထွက်သသိန်းခွဲထွက်ဟုတ်ပြီနော်အဲ့တော့ဒါက test တိုင်းကိုဒီချက်တော့ function တိုင်းမှာဒါဒီ function တစ်ခုလည်းပဲဒီချက်စဉ်းစားထားတာဟုတ်လားအဲ့တော့ function တိုင်း function တိုင်း function တိုင်းကိုဒီချက်တော့ဘာတွေလုပ်လိုက်မလဲ assert equal ကိုပြန်လိုက်ရေးလိုက်ရေးလိုက်တယ်ဆိုလို့ရှိရင်ဒီချက် function တစ်ခုချင်းစီရောဟုတ်လားတစ်ခုထည့်လိုက်ရလားတစ်ခု output ထုတ်ကြည့်လိုက်စမ်းလိုက်အဲ့လိုလုပ်ဆက်ရလို့ဟုတ်လားသူက automatic ကို run ပြီးသွားလိမ့်အဲ့တော့ဒီချက်ကဘာလုပ်လိုက်လဲဆိုရှင်ဒီရဲ့ဟုတ်လားထွက်လာတဲ့ဟာကိုစမ်းခိုင်းတာအော်သူကတသိန်းခွဲဆိုတော့ထွက်လာရဲ့လားဆိုတော့စမ်းခိုင်းဟာလာတော့ဒါ testin လုပ်တာအဲ့တော့သူ့ကိုဒီကျော်ရတာဒီ test only ပဲ run ချင်လို့ရတယ်အဲ့တော့ J unit test ဆိုပြီးမလိုက်တယ် run လိုက်တော့သူအခုဒီမှာဘာပြလဲဆိုစိမ့်စိမ့်လေးပြတယ်တွေ့လားအဲ့တော့ editor တွေကတော့တစ်ခုနဲ့တစ်ခုမတူဘူးပြလဲပုံပေါ့နော်ဟလာဟိုသူကတော့ဒီမှာမှန်ရင်အစိမ့်ပြတယ်မှန်ရင်အဒီနဲ့ပြတယ်အဲ့ bank main test မှာသူကခုဘာလေးထွက်လာလဲဆိုရင်ဒီမှာဒီအပန်လေးပေါ့အဲ့တော့ failure မရှိဘူး error မရှိဘူးဒါ run လိုက်တာဒါဆိုပြီးလည်းထွက်လာသွားပေါက်လာမျိုးဒီချက်ပြောတာလေဟုတ်ပြီနော်အဲ့တော့ testing tools တွေကသူကဒီလိုမျိုးပေါ့ဟို test harness ဘောကဒါဒီချက်ခုလည်းပဲထည့်လိုက်တာဟာလာကျန်တဲ့ဒီ function တွေကိုလည်းရေးလို့ရတယ်အဲ့တော့ရေးနေတယ်ကလည်းအများကြီးပဲဒါတရားလွယ်ဆုံးလေးတွေ့ပြလိုက်တာဟာလာဟိုကပေါ့သူ testing လုပ်တဲ့အချိန်ကဒါရေးတဲ့ပုံစံလေးတွေဟို step by step ရေးတာတွေလည်းအများကြီးရှိတယ်အဲ့တော့ unit testing လုပ်တာရှိတယ် integrated testing လုပ်တာရှိတယ်ဆိုတော့ဒီလိုမျိုးဟာ testing လုပ်တဲ့ဒီ method တွေပြောချင်တာဟာလာဒီ method တွေက
ว่าบ่ดีที่เจ้ากูต้องเนี่ย programming language ที่ว่าดี tools ที่เนี่ยบ่เนาะ tools ที่เนี่ยต้องยากเลยแต่กูที่มาเราบ่าวต้องได้เลยส่วน Tetanus tools ก็ต้องเลยอ่ะแล้วตัวบ่ารู้รู้ยากเลยส่วน automatic hierarchy คุณน่ะ testing ลงไปรู้ยากเลย integrator ส่วนคุณน่ะอารมณ์ดี testing ได้มั้ยมีโซลูชั่นอ่ะส่งได้อยู่เฉยๆยากเนาะชุดคุณน่ะทุกคน import output ที่หาได้อ่ะดิส่วนยากอ่ะเนี่ยไอ้เนี่ยที่มา forward นี่ทุกคนเนาะพอเนี่ยตารู้มาติอ่ะส่วน black box เนี่ย white box เนี่ย cherry brown หรือ black box สุดขอรานี้มีชื่อแล้ว gray บ่ล่ะ brown หรือ gray box บ่นะล่ะอะรู้ขอรานี้นี่ชื่อแล้วสุดมา black box บ่ล่ะ black box มาဆိုရှင်ตูก็กว่าပြောจนได้อธิบายกะโปรแกรมตะพอกกูเนาะ black box ဆိုပြောလိုက်တဲ့အတွက်ကြောင့်ตารู้ဘလို့လုပ်တယ်လဲဆိုတော့ကိုအထဲက function ตารู้သိเสียမလို့ဥမာပြောတာကဟာလာသူဘလို့ရေးထားတယ်လဲဆိုတော့ပုံကိုသိเสียမလို့ withdraw ဆိုလို့ရှင်တော့ตารู้နှုတ်တာဆိုတော့သိဒါပေမဲ့ဟိုမှာ withdraw process မှာတခြားသောဟာလာဒီအလုပ်လုပ်တာတွေတော့ဟိုပိုင်ပါမယ်ဒါပေမဲ့ withdraw လုပ်လိုက်တယ်ဆိုရင်ခုနကပြောသလိုသတိထည့်ထားလို့ withdraw ဟာလာ5000ကနှုတ်နိုင်အောက်ဘက်ကဘာထွက်ရမလဲဆို5000ကျန်ရဟုတ်ပြီနော်အဲ့လိုမျိုးကိုကျတော့ဘာလဲဆိုလို့ရှိရင်ဒီသူ့ရဲ့ behavior ပေါ့လောက်ဆောင်ချက်လေးကမှန်ဆိုတာကိုစစ်ပေးတာကိုကျတော့ဘာလို့ခေါ်လဲဆိုရင် black box testing ကိုခေါ်လဲတယ်နော်အဲ့တော့တနည်းအားဖြင့်ပေါ့အထဲထဲမှာနော်သူဘယ်လိုမျိုးကုတ်လုပ်ထားတယ်လဲဆိုတော့ကျတော့ဒီ tester ပေါ့သားတို့က tester လို့ပေါ့နော်ဟာလာဒီ tester ကသူ့ကုတ်ထဲရဟာလာဒီလုပ်ထားတဲ့ implementation အပိုင်းနေတာကိုကျွန်တော်သိစရာမလိုဘူးဟာလာမသိဘူးပေါ့ပြောတဲ့အိပ်ကမသိဘဲနဲ့ဘာလို့ထည့်လိုက်တယ်ဆိုရင်ဥပမာဖြင့်ဒီကောင်က withdraw တာဖြစ်ခဲ့ပဲဆိုရင်သူဘလို့ကုတ်ရေးထားတယ်လို့ကျွန်တော်သိဘူးသို့တော့သူ့ရဲ့လုပ်ခဲ့ function ကနှုတ်တယ်ပေါ့နော်ဒါသတိထည့်ထားတယ်ဆိုလို့ရှင် withdraw ကဟာလာ5000လာထည့်နေဆိုလို့ရှင်သားတို့ကဘယ်လောက်ကြာမှာဆိုလို့ရှင်5000ကျော်ဟာလာအဲ့တော့ဒီဟာလေးမှန်တယ်ဆိုလို့ရှိရင်ဒီကောင်ဖတ်တယ်ဆက်တယ်အဲ့လို test လုပ်တာဘာလို့ခေါ်လဲဆိုတော့ lab box test လို့ခေါ်တယ်အဲ့တော့ဒီဟာလေးက functional သို့မဟုတ်ဟာ non functional ဆိုတော့သူ့ရဲ့ performance တွေเนาะဒီဟိုလုံးဆောင်ဖန်ကျွဲเนาะ runtime နေစသဖြင့်ပေါ့เนาะ quality စစ်တာတွေဒီနေရာပြင်ဒီ non functional requirements တွေစစ်တာတွေ alpha တွေ non alpha တွေเนาะအဲ့ဒါတွေအားလုံးကိုဒီလိုမှလုပ်ရတာဖြစ်နေရှင် testing လုပ်ရပါတယ်တဲ့အဲ့တော့ဒီ black box testing တွေကတနည်းအားဖြင့်ဟို function တွေဟာလာမှားနေတလားဘယ်လိုလုံးဆောင်ချက်တွေလိုအပ်နေတလဲဒါတွေအားလုံးရှင်းရတယ် interface မှာဟာလာဟိုတို့ region နဲ့ input နဲ့ output ပုံစံမျိုးတွေမပြဘူးဆိုလို့ရှင်လည်းပဲဒါကြည့်လို့ရတယ်အဲ့တော့ဒီ black box test ဆုတ်တဲ့အတွက်ကြောင့်လို့ဒီ programmer ကဟာလာသူရေးထားတဲ့ဟာကို tester နေပြီးတော့သူကဟိုထဲထဲမှာတော့သူလိုရေးထားတယ်တော့မသိဘူးဒါပေမဲ့သူပြောထားတဲ့ဟာလာဒီ scenario အတိုင်းပေါ့ဒီနေ့အဖြစ် function တွေပေါ့သူပြောထားတဲ့ function တွေ non functional တွေအတိုင်းကိုသူလုပ်ရလားဆိုတော့ tester ကဒီ function တွေကြည့်ပြီးတော့မှသူက input output တွေထည့်ပြီးတော့စမ်းကြည့်ရတယ်တဲ့အဲ့ဒါကြောင့်မလို့ဒီ black box testing ကဒီနေ့အဖြစ်ပေါ့ဟာလာဒီကုတ်ရဲ့ဟိုသဘောတရားတွေပေါ့အကုန်လုံးမသိတယ်စစ်ကြည့်လို့ရတယ်အဲ့နောက်တစ်ခုကတော့ဘာလဲဆိုရင် share white box testing ဟာလာwhite box testing ကကြတော့သူကသူ့ကို white box ကြတော့ဘယ်လိုခေါ်လဲဆို clear box တို့ open box တို့ black box တို့ကတော့ခေါ်ရတာမျိုးမျိုးပါပဲခေါ်ကြတယ်။ခုနဒီတချို့ကြတော့လက်တာဟိုဘော black box နဲ့ white box ပဲပြောပြီးတော့ဟာလာဒီ gray ပေါ့နော် gray ကြလို့ရှင်တချို့ကြတော့လက်ထည့်မပြောတော့ဘူးတချို့သီယိုလေးကြတော့အဲဘာကြောင့်လဲဆိုရင်သူ white box ကတော့ဘာလဲဆို black box ရဲ့ဖြောင်းညံ black box ရဲ့ဖြောင်းညံကြတော့သူကဘာသိလဲ test ကဒါလေးနဲ့ကြည့်တဲ့ချက်အထဲထဲမှာအလုပ်မျိုးကုတ်ကြီးအလုပ်လုပ်နေတယ်ဆိုတော့ပြထားတယ်သူကဟုတ်ပြီနော်အဲ့တော့ကုတ်ကြီးရဲ့ဟာလာလှုပ်ဆောင်ချက်တွေ determine ဆိုပြီးဆုံးဖြတ်တော့ဟာလာဒီအောက်ကိုတကယ်ထွက်ရလားဆိုတော့အသေးစိတ်ဖြစ်တာအဲ့တော့ white box ကတော့ဘာမြင်လိုက်ဆိုတော့ programmer ရေးထားတဲ့ကုတ်ကြီးပေါ့ဟာလာဒီ approach ကို tester မြင်နေရဟာလာ test case တွေကဒါပြင်ထားတာမြင်ထားတာဖြစ်တာဆိုတော့လုပ်တယ်ဟာနော်အဲ့တော့အဲအကြောင်းမျိုးဆို transparent box ဆိုတာအဲ့လိုမျိုးစတဲ့အပိုင်းတွေရှိတယ်တဲ့အဲ့တော့ white box ကကြတော့ internet ကုတ်ကိုသိတာခဏဒါ black box ကတော့မသိဘူးเนาะအဲအမှ gray box gray box ကတချို့ကဒါလည်းပုံဘိုင်းနဲ့အဖြစ်ပေါ့ဟာလာဒီဘိုင်းကလေးတော့သိတယ်တချို့ requirement ရှိတယ်ဟာလာတချို့ requirement ကိုဒီ white box ကရေးထားတယ်ဟာဒီပုံပြီးတော့ဒါတချို့ requirement ရှိတော့ပုံလို့သိတယ်တဲ့အဲ့ဒါကိုကျွန်တော်က gray box ခေါ်ပါတယ်တဲ့เนาะဆိုတော့ဒီကိုကဟာလာ
ี่ system มาพูดเจ้าสมองเนาะพูดเจ้าสมองไปปงสารนี้ดิพูดเจ้าสมองจะใช้ไม่ได้หรือเช่นว่าดิ implementation มาเลยเราไม่ได้ไปส่งเช่นกันสั่ง scenario ก็จะสั่ง scenario ใช่ไหมนี่เลยเราก็ได้ไปนี่ก็เช่นตัวอย่างเนี่ยอ่ะหัวเช่นว่าหัวพยองยังไงกันอ่ะเราไปที่บุรุษเลย solutionassignment ตรง assignment ကိုဒီချက် text 2ပေးထားတာမှမသိလားဟုတ်ပါပြီเนาะ text 2က text 1ပြီးရင်ဒါပုံကတော့ဆွဲထားအရင်ကျူးเนาะဟာလာပုံတွေကတော့ဆွဲထားဆွဲထားဟိုအားလုံးပြီးတော့မှ document တွေထည့်ဆိုတော့အဲ့ဒီမှာဘာလို့ကတော့မလဲဆိုရင် system design concept တွေဟာလာ system development concept တွေဟာလာအဲ့လိုရေးရင်းနေအဲ့မှာသူတို့ထည့်ပြီးတော့ရေးသွားတယ်เนาะဟာလာဒီ system design methodologies တွေเนาะအဲ့တော့အမှဟိုတွေပါတယ် system development life cycle တွေအဲ့တော့ system development life cycle တွေကအခုပြောသွားတဲ့ step တွေပေါ့เนาะ implementation တွေပါတယ် testing တွေပါတယ်အဲ့တော့ testing ထည့်လို့သားလို့သိပြီဆိုရှင်ခုန testing မှာဘယ်လိုမျိုးဟာလာ test method တွေရှိပါတယ်เนาะအခုဆိုရင်ဒါအဓိကနှစ်ပိုင်းပြောရရတယ်ဟာလာဒီ black box နဲ့ white box ပေါ့เนาะဒီ gray box ကိုလည်းသင်ပြောကြရလေရတယ်ဟဲ့လားအဲ့မှာမှဒီအများကြီးပဲရှိသေးတယ်တကယ်တမ်းကျတော့ဒီဟွာတွေပေါ့ testing ရဲ့သူ့ရဲ့ method တွေကိုဖြတ်ပြီး basic ခွဲတာရှိနေတယ်ဆိုတော့အဓိကအရေးကြီးတာသားတို့ဒီကိုယ်ကိုပြပြသိရမှာက black box testing ဆိုလို့ရှိရင်အထက်ကကုန်ပြန်လုပ်လုပ်ထားတယ်ဟဲ့လားပုံစံမျိုးကိုအသေးစိတ်မသိဘူးအဲ white box ဆိုလို့ရှိရင်တော့ basic သိတယ်ဟဲ့လားတော့ tester ကနေပြီးတော့ဒီ test case တွေကိုကြည့်တဲ့အခါကျတော့ရှင်ဒီ function တွေတစ်ခုချင်းတစ်ခုချင်းစီရဲ့လုံဆောင်ချက်တွေမှန်အတိုင်းကိုသိစိတ်ဆက်သွားတာဒါ white box ရောဟုတ်လား black box ကတော့ကိုယ်ကို input နဲ့ဒါ output ကိုပဲတော့ကြည့်တယ် input ဒါဖြင့် output ကထွက်ရမှာဟုတ်လားအဲ့ဒါကိုသိစိတ်ဆက်သွားတာဆိုတော့ဒီမှာဟောလားဒီဒီလိုမျိုးပေါ့ testing လုပ်တဲ့ဒီ tool stage ရှိတယ် testing လုပ်လို့ရပါတယ်ဆိုတာလေးအဲ့ထဲမှာအပိုင်းလိုက်လေးပေါ့ဒါလိုနားလေဒါတော့ဖတ်ပြီးတော့ထည့်ပြီးတော့ရေးသွားမယ်အဲ့တော့ system development life cycle နဲ့ပတ်သက်လို့လေဟောပါပေါ့တချို့အပိုင်းလေးတွေစပြီးတော့ဒါတို့ရေးလို့ရပြီပြီးရင်နောက်တစ်ခုကဒီမှာ text 2မှာဒီကတော့ဖတ်ပြီးတဲ့ပုံစံပေါ့နော်အမှတ်ပေးတာကတော့ evaluation ဘက်နေဒီကပေးတယ်ဒါ evaluation ဘက်နေပေးတယ်ဆိုတော့ဗာရရှင်ပြရမယ်ဆိုတဲ့ဟုတ်လားအခု waterfall ပေါ့နော် waterfall ရဲ့အာဟိုရေပေါ့နော်ဒီ agile လို့ပေါ့နော် linear approach တွေပြီးတဲ့ခါကျလို့ရှင်ဒီ evolutionary approach တွေစသဖြင့်ပေါ့ဟာအဲ့လိုမျိုးနှစ်ခုပွဲပြားခြားနှက်ချက်ကဟိုသူတို့မှာအတားချက်အားနဲ့ကြည့်ပြီးဘာရှိလဲအဲ့ဒါလေးကိုအဓိကပေါ့နော်အဲ့ဒါလေးကို evaluation ဆိုတာလေးကိုထည့်ပြီးတော့ရေးထားပါအဲ့ဒီဟာတကယ် main point နော်ဟာဒါအမှတ်ပေးရဲ့ point အဲ့ဒါဟာကိုသားတို့ဘယ်လောက်လဲဆိုတော့ချက် deadline ပေးထားတာမှတ်မိသေးလားဟုတ်ပါမယ်28အစလုံးတော့လိုပါသေးတယ်နော်ဟုတ်ပြီနော်28အဲ့တော့ကြံတဲ့သူတွေရှိသေးတယ်နော် PowerPoint နည်းနည်းကြံသေးတယ်အဲ့တော့ PowerPoint ကိုတခါလဲဟိုဟိုဟာမပြင်ရသေးတဲ့သူတွေရှိသေးတယ်တခါလဲဟိုပြအောင်လုပ်လိုက်တာဟုတ်နော်ဒီနေ့တော့17ရက်နေ့ဖြစ်နေအဲ့တော့ဒီအားကတခြားဟိုပဲဒီ formatted ပဲဟာလာနောက်ဆုံးသားတို့ final report ကတော့ဒီနေ့အားလုံးကိုချောပြီးဆိုတော့မှပြန်ပြီးတော့ review လုပ်ပြီးတော့မှဒါအေးတယ်နော်ဒါလေးတွေပြအောင်ပြထားလိုက်ပါ။အဲအဲ့ဆိုရင်တော့ဟိုဒီနေ့တော့ဒီလောက်ပဲ။အဲ့တော့ကျန်တာကတအားလို့ဘာလုပ်ထားမလဲဆိုလို့ရှိရင်ပုံဆွဲထားမယ်။ဟုတ်ပြီနော်။ဒီနေ့ flow diagram ဆွဲထားမယ်။ဒါလေးမကောင်းတဲ့သူတွေလက်ရှိတော့ကျန်ပြီးပတ်နည်းနည်းလေးစောင့်လိုက်။နောက်တစ်ခုကဒီ text 2ပေါ့။ဟုတ်ပြီနော်။ text 2ကိုရေးပြီးတဲ့လောက်ကိုဒီချက်ကိုတစ်ပိုင်းလိုက်စီပြချင်တယ်ပြ။ဟုတ်ပြီနော်။ text 2ကိုစပြီးတော့ရေးထားမယ်။ဟုတ်။ရမယ်နော်။အဲ့တော့ဟိုပါပေါ့ရှေ့တစ်ပတ်ကြာလို့ရှင်ဒီချက်တို့ဘာသင်မလဲဆိုလို့ရှင် entity relationship diagram စသင်တော့မယ် ER diagram ။အော် ER diagram စခင်ကသူတို့ DBMS ကနေရာတွေသုံးဘူး။ဒီချက်ကိုပြောထားတာရှိတယ်။ MySQL ကတော့သုံးဘူး။သုံးဘူးလေဒါပေမဲ့အဲ့လောက်ကြီးမလုံးလိုက်ရအောင်ဆိုတော့တစ်ချိန်တည်းနဲ့အကုန်လုံးလုံးပြသွားဆိုတော့ဘာမှမသိဘူး။ဟုတ်ကဲ့အဲ့ဆိုရင်ဒီချက်တို့မှာဆော့ဖ်ဝဲထောင်းအောင်သိလားနော်။အာခဏလေးဒါMaria Maria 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 MacBookWindows ပဲเนาะသားတော့သုံးတယ်ဒါပေမဲ့သားဟော Windows ကြည့်တယ်အဲကြောင့်အော် Windows ရှိရတာဟုတ်ကဲ့ဆိုတော့ဒါလည်းเนาะဒီနေ့လည်းမှာအခုမှဟ
变成他路口，然后不行，压了，可以压嘞。那咱们的零有多少？嗯 ，What is the solution？ 我就说 ，That's not it。那人家，那人家报这个贴的嘛，零。哦。能可以讲起汤来呢？汤来。汤不是。汤了，我这边弄那个了汤，你来了，汤来，四番，四番。哦，比我。哎，你来。比多少？哦。62.4 megabytes here。哦，是耶。他们那边来讲，那一张的数据。真的都要压了，不出这条路，你不要办么家的，真的不要。你看我压了，没得钱找你了。哎，方便不？你没得我压了。我找你找你。好的，加了加了，我还另一个问题。像我现在练一些变不了了，但但下午晒干片了。看啥？哎，好。好。Website dia dah main alu aje, tahu tak siapa pun dia. Oh, what? Kenapa awak nak down na? Free down manager sura, extension tu kau tunggu aja. Awak ni dah lah lah. Kalau manager ni lagi, kalau manager ni lagi terbaik. Ada kan tu no? Ini ni dia lah. Oh. Ah, ni dia ham lah, kalau manager. Oh, ada lo IDM. Okay. I'm not let down here. I'm not sure I'll be here. Yeah, I'll be down here. No? Yeah. Okay. Okay. I'll be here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 . Yeah, I'll be here. Yeah, next.CISF next one is next one next goes one. No, I'm a root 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 hotel. That's what color root. Remember, what color root hotel? No, ROOT. That's what good I am root. No, ROOT root hotel root. That's what good I am root root hotel.哦，那变 next， 你这里里边也 ROT， 哦，那还有就是变 next， 那他这边变了呀，喏，哦，哎，我 root 库呗，哎 ，root 那库呗也有没 ？OK， 哎，那不变，这西米达，先买西米达，那你先买去说，我不变了，那我，那罗亚啦，泰罗亚，哦，亚也是。东边的片，哦，我出去了，我看，这边不出去，哎，finish， 咋啦？哦呀，哎，来来，这地了，对，这不爱讲了，灭了的吗？哦灭，灭完了，变到我们了。Yeah, that's it. Nah, news or a little bit like paper down. Oh, dear. Next. Oh, God. What did you say about it? I don't know. I'm going to look at it. Oh, but root. First of all, go root. Look at it. How root do you need? Huh? I'm doing it.买油烧干嘞，你呀啦，烧干嘞。那罗这边那个，这边哪里台湾牛肉那个来着？喏，你呢？喏。
ยาเดียวนี่เลยเดี๋ยวมาค่ะล่ะไอ้มาฮัลโหลพัสดุเนี่ยมารุ่นโอเคแล้วน้องอุ้มแป้งลงเยอะแล้วอย่าเลยลืมยังไม่บอกล่ะบอกเลยสิน้องเออส่วนใหญ่แต่ทุกทีนะเว้ยที่สั่งอย่างน้องอะไรส่วนใหญ่Then you query tab over here. Show me more. Thank you, query. Hello, Rima Wally. Query got all.โอเคได้ก็ยังมันเต็มตัวเลยไปที่อย่างนั้นก่อนนะ new query tab นะมี new query tab สุดยอดเลยดิปอนโอ้สุดยอดพอละเจ็บประมาณเลย query มา new query tab ก็พอละ new query tab พอละเองแต่รูปยูเลยพอละพอเลยใช่พอละจะได้ดูเนาะแต่ที่อยากวันนี้อะไรที่ที่อยากแล้วเนี่ยตัวล่ะมีร้านอะไรจะมาเที่ยวยังใช่ไหมถามมีตัวบีละเตรียมเที่ยวยังปีนี้อ่ะมีอะไรเตรียมเที่ยวไหมเตรียมเที่ยวไหมคุณตาเราถามมีตัวบีละครับปีไว้เตรียมสอนเราปีตัวบีละครับปีไว้ปีไว้เราคุณเดียร์ลิวคนละลิวคนละเราปอละเข้าปอเลยปอเนาะไอ้มาพัสดุเนี่ยมาตาอารูที่รูทรูยังไหลด้วยเอาใหญ่ไปเนาะพี่เห็นตาอุ้มแป้งลงให้จีบอกล่ะบอกปอล่ะปอล่ะเนาะสารีบอกล่ะเนาะเออปอล่ะเอาพี่ query เนี่ยมา new query tab ลงคอจุ๊บเลยมีอะไรปอล่ะเออปอล่ะปอล่ะเนาะยาล่ะตาเรียบเนาะไอ้นู่นทาสีเนี่ยจ้ะล่ะนี่มาเก้าล่ะใช่เลยล่ะคุณอะไรวันหน้าเลยพี่อันนี่รู้มาคงต้องเดียวเอาไปเอ้ยตัวที่ช้าจัง create มาที่ช้าใหญ่ตัวใหญ่จีไร create database นะ bank ใช่ไหมใช่หรือยังใช่ใช่ใช่ไหมเนาะพี่เอที่ว่าพี่อะไร execute SQL ใช่ตัวนั้น execute SQL อะไรอะไรไม่ยาได้เลยอ่ะได้ใช่ไหมเนาะเอออย่าถ้าส่วนนี้ refresh ก่อนได้ดีละที่แบบพี่น่าดีละ and name เรียกว่ามา refresh ก่อนได้เลยด้วยละโอ้ thanks ส่วนอะไรดีละเนาะโอ้พอละเอาไป thanks ส่วนพี่ดอ that's it thanks ส่วนพี่ดอไรก็เลยไม่ใช่แต่รู้ banks will be create new will be a tables อะด้วยล่ะดูมันมาเปลี่ยนเปล่าไหมถ้ามีล่ะคุณอะ create database bank อะไรก็มีล่ะมีเยอะมีเนาะฉะนั้นตัวเรามีเนาะพี่จะเลือกในไรเนาะ execute ในไรเถอะในไรพี่จะรู้ที่แบบมา database ไปพอละเลยอะไรไรก็เลยเอาว่าบอก bank พอมาตัวไรก็เลยในไรRight click ในไลบรารีชื่อ create new table ဆိုတာမြင်ရလားဟုတ်ရပြီရှင်ဟုတ်ရပြီအလုံးလေးမြင်ရဟုတ်ပြီနော်ဟုတ်အဲ table name ဆိုလို့ရှင်ဆိုတာကို custom ပါလက်ကြည့် custom ပေါ့လားဟုတ်ဟုတ်နော်အဲ့တော့အဲ့ဒီမှာ add ဆိုပြီးတော့ add ဆိုတာလေးကိုနှိပ်လိုက်တယ်မှာတွေ့လားဟုတ်ပေါ့လားအဲ column 1နေရာမှာcustomer underscore id လို့ထားလိုက်နော် data type ကတော့ integer ပဲထားလိုက်အဲ့တော့မှာ programming မှာ data type ပြီလို့ပဲသူပဲနော် integer နောက်တစ်ခုက app ဆိုပြီးတော့ customer name underscore name ဘယ်နဲ့ပဲကြတော့ integer မဟုတ်တော့ဘူးနော်အဲ့မှာဒါလေးကို double click ခောက်လိုက် double click ခောက်ပြီးတော့ varchar ဆိုတာလို့ရေးလိုက် text တွေ့လားဟုတ်
okay bacha so la yu lai first time my name ja lo chelo double click kala di ba ba no ba lo po te ya lo ba no no ta yeah oh yeah you know dan ta khu ba lo lo ya me ya la save pi ma pian pi lo ya save lo lai oh pi wa oh pi wa lai no pi twa pi yin ta lo ma database the ba che ba win wa bi twa oh dude double click kala ah double click kala มีเปิดอะไรไม่ใช่หรอมาเดี๋ยวจะไปคลิกเข้าเลยเดี๋ยวเทดาสุราลิมีอ่ะก็จะมาไอพีก็จะมาเทดาถูกไหมแล้วมาอินสตาโร่ไรก็เลยไม่จีอินสตาโร่อินสตาโร่ในเรื่องยาใช่ยี่เทดาเลยบอกมาเนาะพี่เดี๋ยวเนาะก็จะมาอินเทเป็นเทดาบอกมาอินสตาโร่แล้วก็จะมาไอพีว่าเนาะจะไปคลิกเข้าเลยว่าว่าก็ถ้าเราไม่รู้เนี่ยไม่ได้พูดแค่แต่เป็นอันเดอร์คาร์ใช่ไหมโอ้ยใช่ใช่ไหมเนาะที่พูดแค่ไรใช่ไหมอะไรบีรอควอรี่ดับเบิลตัวละควอรี่ส่วนเล็กๆไปด้วยโอ้ยใช่ไหมเนาะสตรัคเจอร์ของลังเวชเนี่ยเราจะเอาไปทำที่ไหนใช่ไหมอันนั้นยังที่ไหนสแตนสตาร์ฟรอมสบีรอซีอูเอสซีอูเอ็มเนี่ยคัสเตอร์มาสบีSelect oh. star from caster. Okay, so you got it. Oh. I think I will be able to have access to us. How about that? Oh. No? All right, database got that. Now, who need to share with your final thing with your final authority with that? Database was my customer database. Did you know? The customer data is your thing. You know, the moment I should have a solution. I look at the thing that I got all the little table. You go to the room. You want to enter the international database go through the science of the day. Maybe the Kaja Elo and the changing the relationship. You go to the other day.Relationship they turn it out to me that she had come up from your question today. Now, any year relationship they teach a little they shall sell people to change from your database school. I like this. We are physical design. I don't know what she mean. They are physical. I like to get a data thing. I don't know the concept of design and physical design of no combat. No, yeah, no, over engineering. No, yeah, they are really used to be the champion. Oh, no, so that got database.สรุปโปรแกรมนี้แหละค่ะจ้าเราตั้งเว็บไซต์ไปยุ่งจ้าเราไปหาแล้วเราโฮมยุ่งจ้าเราไปสรุปที่เว็บไซต์ด้วยค่ะที่จ้าเราติดเนี่ยค่ะจ้าเราคู่รูปอะไรเนี่ยติดเนี่ยสูตรดาบิสเนี่ยติดน่าเลยนะคุณเชื่อไหมล่ะเนาะอะไรที่จ้าเราที่แท้ละติดนะติดนะสรุปเว็บไซต์ค่ะตัวคู่รูปนี้แหละตั้งเว็บไซต์เนี่ยไปยี่ยี่อะไรจ้าบ้านเนี่ยไปยี่ดอนน์ดีเนี่ยไปยี่ยี่ลุยอะไรดาบิสก็สอบไปตั้งแต่โอ้บ้าก้าที่โปรแกรมนี้เลยเอ็ดิเตอร์อะไรเนี่ยโปรแกรมนั้นวิ่งที่อ่ะตั้งแต่ဟုတ်ပြီနော်အဲ့နောက်ခုချိတ်ပြီးတော့လည်းမပေါ်ပဲအဲ့တော့ဒီ database ကို installation လုပ်လိုက်ပြီးဆိုတဲ့ကောင်ကဒီချေတော့ဒီ database ကဘယ်နေရာမှာလိမ့်ထားတယ်လဲ database အမျိုးအစားပါလေအခုဒီကောင် MySQL ပေါ့နော်ဟုတ်လား MySQL ပြီးတဲ့ခါကျတော့အခုဒီချေက local host ထဲမှာလိမ့်ထားတယ်မှာ host ထဲမြင်ရတာ 127.0.0 ဒါအဲ့အဲ့ database ကအဲ့ဒီဒီချေ computer ထဲမှာလည်းတော့ database တွေကြတော့သူကဟိုပါ software ဆိုပေမဲ့အဲတကယ်တမ်းကျတော့ဟလာ computer တွေ network ချိတ်ပြီးသိနေဆိုရှင်အဲ့ဒီ database က network ချိတ်ထားတဲ့ other computer ထဲမှာလည်းသိနိုင်ပြီးဖြစ်နိုင်တာပဲဟုတ်တယ်မလားအဲ့တော့ database ကိုချိတ်သုံးမယ်ဆိုရင်ကျွန်တော် IP ကိုသိရတယ်ခုနပြောတဲ့ port number တွေပေါ့နော်ဒီချက်ခုန port number ကဟို3306လားဟလာ3မီတာဆိုတော့3307ဆိုလို့ချက်ပြောင်းခဲ့ရတယ်အဲ့ဒါလိုမျိုးပဲဟလာ IP ရဲ့ port number ရဲ့ကိုပေးရတယ်ပြီးရင် database ရဲ့နာမည် username password ပါလားဒါကတော့တစ်ခေါက်ကတော့အထူးထောက်လို့ထည့်ထားတယ်အဲ့ဒါလေးပေးပြီးတော့ programming ဖြစ်တဲ့ဒါတို့ PHP တို့တော့ net ကအဲ့ဒီ information ကိုတုံးပြီးတော့ဒီ database ကိုဖန်ချရတယ်။ဒီရပြီဒီ data တွေရဖို့တော့เนาะအဲ့တော့ programming language တွေကဘာလို့လို့ရလဲဆိုရင် java တို့ကဒီထဲကိုနှမ်းပြီးတော့ခုနကဒီချက် manual ထည့်တယ်လို့ပဲ။ဒီ structure query language နဲ့ programming code ထဲမှာထည့်ပြီးလေ့လို့ရတယ်။အဲ့ဒါဆိုလို့ရှင်ဒီထဲကို direct နှမ်းပြီးတော့ program back ကနေပြီးတော့နှမ်း data ဝင်သွားတယ်။အဲ့ဒါလိုပဲ data တွေပြန်ထုတ်လို့ရတယ်။အခုနပြောတဲ့ data flow diagram ကအဲ့ဒါကိုပြောနေတာ။database ထဲကိုကုတ်ပြင်ဘက်ကနေ process ကိုကုတ်ပြင်ဘက်ကနေပြီးတော့နှမ်းပြီးထည့်လို့ရတယ်။အခုကတော့ဒီချက်ဘယ်ထည့်ဝင်ပြီးတော့လုပ်နေရလဲဆိုရင်ဒီ DBMS လို့ခေါ်တယ်ဟုတ်လား database management system ရဲ့သူ့ရဲ့ tools ပေါ့တနည်းအားဖြင့်ဒါကဟို ID ပဲပေါ့ဟုတ်လားဒီ ID ထဲဝင်ပြီးတော့ဒီချက် data ထည့်ပြီးတော့ twin tool database ပမာဏလောက်အမှန်တော့ခုန data flow diagram ကပြရတဲ့ပုံစံက
ตารู PHP เนี่ยยีราเลยพี่นายเนี่ย Java เนี่ยเลยยีราพี่นายเนี่ยเอราเลยอ่ะนี่ပြီးတော့ခုနဒီ data store ဖြစ်တယ်เนาะ database ကိုမဟုတ် file တွေကိုတို့ကနှမ်းပြီးတော့ပုံမြင်ရပြီးတော့ data ထည့်နှမ်းပြီးတော့ပုံမြင်ရနေရော data ထုတ်တဲ့ပုံစံအဲ့တော့နောက်တစ်ပိုင်းကျတော့ကျွန်တော်တို့ဒီ database ကိုပြဟုတ်ပြီเนาะအဲ့တော့နောက်တစ်ပတ်ကျရင် database ကိုပြမယ်ပြီးသွားရင်ဒီတစ်ခါဒီ database နဲ့ပေါ့เนาะဒီ database နဲ့ခုချက်သိမ့်လိုက်တဲ့ bank database နဲ့ခုန Java ကိုအဲ့ဒါဒီမှာဆိုလေဟုတ်တယ်ဆရာမဒီပြပါထားတယ် bank oh bank class လေဟာလာเนาะရေရောက်ပြီဒါအခုတခြားဘာ database မှာမရှိဘူးလားရိုးရိုးဘာတွေလောက်လာ memory ပေါ်မှာတိတ်နေတာလေဟာလာ object တွေ variable တွေနဲ့တိတ်နေအခုဘယ်တော့သွားတိတ်မလဲဆိုရင်ဒီကနေအခု detail ကိုသွားတိတ်မယ်ဟုတ်ပြီเนาะကုတ်ကနေတိတ်တယ်တိတ်ပြီးတော့မှဒီကုတ်ကနေဒီတော့ထုတ်ပေါ့အဲ့ဒါကအခုနကျဲလို့ data ကိုနိုင်ရပါမှာကျဲတယ်အဲ့တော့ရေးကြည့်တာအခုရှေ့တစ်ပတ်ကြာရင်ကျွန်တော် DMS နဲ့နော်ဟိုဘော conceptual diagram physical diagram ကိုဆက်ပြီးအတန်းတော့မပြောင်းနဲ့ရှေ့တစ်ပတ်ကြာတယ်။ဒါအဲ့ဆိုဒီနေ့တော့တလောက်ပါမယ်ဟလာဒါလေးလည်းကျွန်တော်ထည့်လို့ရပြီဆိုတော့ရပြီ။ Okay နော်အားလုံးဘိုင်ဘိုင်နေကောင်းနေမယ်နော်။ဟုတ်ချေဘိုင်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 ဘိုင